မင်္ဂလာညချမ်းလေးပါအားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာနဲ့စိတ်ချမ်းသာကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေဆုတောင်းပေးပါရယ်ချမ်းသာချမ်းသာကြပါစေရှင်ချမ်းသာချမ်းသာကြပါစေရှင်အားလုံးအဆင်ပြေကြပါစေကဲလိုက်ရဲ့ share လေးတွေနဲ့ကူညီပေးကြပါအောင်နော်ကဲဆန္နာ share ပြီးသားတော့အများကြီးရောက်ရပါစေအာချစ်လိုက်တာဆန္နာကြီးကျေးဇူးတင်ပါတယ်ဖြူဟန်နီမောအများကြီးရောက်ရပါစေတဲ့ဆုတောင်းပေးတဲ့အချိန်ဖြစ်ပါစေကွယ်ချဲဒီသူတဲ့ကဲချစ်စရာလေးတဲ့ကဲအားဆိုရင်လိုက်ရဲ့ share လေးတွေကူညီပေးကြပါအောင်နော်ဒီနေ့ညမှာမမတက်ကလက်တကွန်ကနေပြီးတော့မှတကယ်ကိုစိန်ကောင်းစိန်သန့်စိတ်ချရတဲ့ဝိုးကုတ်ကြောက်တွေနဲ့အယံလှတဲ့ယတနာလေးတွေကိုပြပေးသွားမယ်ပြီးတော့20ဓာတ်မဲဝဲဝဲ50ဓာတ်မဲဝဲဝဲဘလို့ပဲဝဲဝဲဒီနေ့ညမှာဆိုလို့ရှိရင်ဒီလိုနာယီတွေပဲဝဲဝဲဒီလိုနက္ခတ်တွေပဲဝဲဝဲဒီလိုစိန်ဆွဲသီးတွေပဲဝဲဝဲအခုပေါက်အခုယူရမှာနော်ဒီနေ့ညတခါတည်းပဲ350ကိုတခါလဲမဲနိုင်ပေးလိုက်ပါကဲဝယ်တဲ့သူတွေဝယ်တဲ့သူတွေကဲဒီနေ့ညဘသူကန့်ထူးမလဲလို့ကြောက်တောက်ကြောက်တယ်နော်350တခါလဲကန့်ထူးရမှာဆိုတော့နော်ဦးရားစရာဘသူရမှာလည်းမသိဘူးနော်50ရတဲ့သူကတော့25အသိန်းပေးမှာလည်းမတတ်ဘူးအလကားပြရပါ50ရတဲ့သူကဲပါပဲဖြစ်ဖြစ်ပေါ့เนาะ350ဆိုတာအခုခင်မှာလဲပတ်စံရန်ကိုတန်ဖိုးရှိနေဆိုတော့ခါကြတော့350ပေါ့ကြော်စရာကြီးเนาะကိုလှူချင်တာလှူလို့ရတယ်เนาะရောင်းကောင်းပါစေတဲ့မိမိုးຫນွယ်อ่ะဟုတ်ကဲ့ပါရှင့်ကျေးဇူးတင်ပါတယ်နန်းဆိုင်ကြီးကျေးဇူးတင်ပါတယ်နန်းဆိုင်ကြီးဟုတ်ကဲ့ပါဖူဖူမြော်နေမယ်ချီတဲ့ဟုတ်ကဲ့ပါရှင့်ကဲလိုင်းရန်ရှဲလေးတွေကူညီပေးကြပါအောင်အခုဝဲအခုပေါက်မှာနော်လိုင်းရန်ရှဲလောက်ထားတဲ့သူတွေမမထက်ကကဲကြော်စရာကြီးတဲ့ကန်ထူးမဲ့သူတွေဟုတ်တယ်ကြော်စရာကြီးနော်ဟုတ်ကဲ့ပါစောင့်နေရဟုတ်တယ်စောင့်နေရမမထက်လည်းဒီမှာလှုပ်နေရပစ္စည်းလေးတွေစီညာနဲ့ဈေးလေးတွေလည်းကြည့်ဒီမှာဝယ်တဲ့သူတွေစိတ်နေကိုအလဲဆိုရင် 3% အယောင်ဆိုရင် 6% နော်နှစ်နှစ်အထက်ဆိုလို့ရှိရင်အမြတ်ပေးပါတယ်နော်ပြန်ပြီးတွင်းမဲ့ဆိုလို့ရှိရင်အမြတ်ပေးပါတယ်ဩတစ်နှစ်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 ပဲဖြစ်ဖြစ်နှစ်နှစ်ပဲဖြစ်ဖြစ်အမြတ်ပေးရနော်ကဲအမြဲလာနေပါတယ်တဲ့ဟုတ်ကဲ့ပါရှင့်ကျေးဇူးတင်ပါတယ်ရှင်ကဲဒီမှာလက်တကွန်ကစိတ်ရဲစိတ်နေတဲ့လေမမထက်ကလာနေတယ်ဒီတိုင်းတော့လာမှာမဟုတ်လက်တကောင်ကပစ္စည်းလေးနဲ့လာတယ်ဒီနှကကြီးကြိုက်လိုက်တာအရန်လာတာပဲဒါလေးဆိုလဲရှော့ပေးမှာနော်180ကျော်ရှော့ပေးမှာဒီနှကလည်းဒီဆွဲသီးရောလာအကုန်လုံးလာတယ်ဒီမှာလက်စွပ်လေးလည်းလာတယ်အရန်တန်တဲ့ဥစ္စာလေးလည်းပြပေးအောင်မနော်ကဲလိုက်ဟဲ့ share လေးတွေကူညီပေးကြအောင်နော် share လားမ share လားတော့မသိလူကမတတ်သေးဘူးအဲ့တော့စောင့်လိုက်အောင်မယ်မ share ပေးကြလို့လားမသိမတတ်သေးပါဘူးရှင်တူတူလင်းချစ်စရာကောင်းနေရဟုတ်ကဲ့ပါရှင်သစင်းမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါဟုတ်တိတ်ဝဲချင်တာပဲတဲ့ rose တက်ကဟုတ်ဝဲပါရှင်ဝဲပါအားပေးပါအောင်နော်အပေးပါအောင်ကဲလိုက်ရဲ့ share လေးတွေကိုမမထက်ကအရင်ဦးဆုံးလေးတတောင်းနဲ့အရင်ဆုံးလေးဖောက်ပေးလိုက်မယ်။ဘာလေးမေးရင်ကောင်းမလဲလို့စဉ်းစားကဲစားစရာလေးတစ်ခုမှန်လိုက်မယ်နော်။ကိုလိုဟင်းလည်းမဟုတ်ဟင်းရည်လည်းမဟုတ်အတုတ်တွေလည်းမဟုတ်မုန့်တွေလည်းမဟုတ်တစ်ခုခုပဲ။ကဲစားစရာလေးတစ်ခုခုစားစရာလေးတစ်ခုခုမှန်လိုက်
မှန်လိုက်နော်လိုင်းရန် share လုပ်ထားတဲ့သူတွေရမှာပေါ့လိုင်းရန် share လုပ်ထားတဲ့သူတွေရမှာနော်အော်ဟုတ်ကဲ့ပါအီတုံရေကျေးဇူးတင်ပါတယ်လှနေရဲ့တဲ့ဟုတ်အီတုံရေကျေးဇူးများတဲ့နဲ့အီတုံနော်ဝိရှောက်ရဲဆိုပြီးတော့မိမျိုးမှာမုံနေတတဆာနဲ့တွေ့ရဲ့အာဖတ်ထုတ်ကြော်လေးအီတုံဆာနဲ့တွေ့ရင်စားစင်တာလို့ချစ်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 နဲ့အီတုံအားခါရဲဟိုအချင်းရေနဲ့တို့ပြီးတော့စားနဲ့အစားချင်လိုက်တာကြီးကဲအဲ့ဒါဆိုရင်ကွတ်ကီးလည်းမဟုတ်သေးပါဘူးရှင်မဟုတ်သေးဘူးချောကလက်လည်းမဟုတ်သေးပါဘူးရှင်ကဲแชร์ထားတဲ့သူမှရမှာเนาะแชร์ထားတဲ့သူမှရမှာပါရှင်แชร์ထားတဲ့သူမှရမှာပါရှင်ဒီနေ့ဘာဖြစ်လို့လဲလူဟိုဟာမဖြစ်ဘူးမတက်လာသေးဘူးจ๋าซันจ่อแล้วซ้าขึ้นน่ะเนาะตุราทัศน์สัวบูตี้จ่อซ้าขึ้นน่ะเนาะเป้จี้หล่อมาหอบูยูบยาเนี่ยเนี่ยซ้าขึ้นเสียอย่างตุ๊ดๆเนี่ยอัจจ่อแหละไม่หอบกูมันตะเลียม้งติเนี่ยต้วยซ้าแหละอัจจ่อไฉ่ส่งมาผัดทุ่งจ่อแหละไม่หอบเตยกูฮอบป่อแหละไม่หอบเตยซ้าขึ้นเนี่ยไม่หอบเตยบ่าวရှင်มิงลาบ่าแหละเข้าแก่บ่าရှင်มิงลาบ่าเก่งม้งเนี่ยทะมิ้นจ่อแหละဟုတ်သေးပါဘူးရှင်ကဲแชร์ထားပြကြအောင်เนาะแชร์ထားပြကြပါအောင်ရှင်แชร์ထားပြကြပါအောင်ရှင်လူမတက်ဘူးဘာလို့လဲတက်ဘူးလူမတက်ပါဘူးရှင်ဘာဖြစ်လို့လဲအဲအလုပ်ဖြစ်တော့ဖုန်နေတဲ့ကဲစားချင်မြန်ပြီတော့ဖုန်နေလေမဟုတ်ဘူးမဟုတ်ဘူးလဲလဲလေးနာနှစ်ဆက်တမန်ကပဲစိမ့်ကြော်တုပ်စားပြလိုက်မှာခိုးတော်မုန်းတည်တယ်စားပြမှာအဲ့လိုမျိုးတွေတခုမှမဟုတ်အဲ့လိုအတုပ်တွေလည်းမဟုတ်ဘူးဖမင်းကြော်ခောက်ဆွဲကြော်ကြာဆန်းကြော်တွေလည်းမဟုတ်ဘူးအဲ့လိုအကြော်တွေလည်းမဟုတ်ဘူးအဲ့ဟာမဟုတ်ပါဘူးရှင်ဘုံလုံးကြီးပေါ်မဟုတ်စားချင်တယ်ကိုစားချင်နိုင်ဟမ်ပင်ဖိန်နဲ့အစ်တဝဲဝဲကပြပင်ဖိန်နေတိုက်ချင်တယ်ပင်ဖိန်မန်းလေးရောက်မှအဲ့ဒါကြီးအတူးချပြီးစားပါအဲကိုစားချင်တဲ့ဟာတွေမုံတီအမ်ပြီးတော့ပင်ဖိန်ခုနကပြီးတော့ခါကျခိုးတော်မုံတီပြီးတော့ဖတ်ထုတ်ကြော်နော်အဲ့ဒါကြီးအကုန်လုံးစားချင်တယ်တူရောင်မျိုးချရတာမแชร์ထားကြဘူးလေကဲဘာလို့မแชร์ရတော့ကဲဘာလို့မแชร์ရလဲဒီမှာတလုံးနဲ့လေးအရန်ချစ်စရာကောင်းတာပဲဖွေးတန့်နေရပဲဒါလေးတွေလည်းလာเนาะဒါလေးဆိုဒီနေ့အစ်စ်ထွက်တာလေးပြပေးရเนาะဈေးလေးတဲ့တတ်တာပါတယ်စိတ်နေတကယ်အတန့်เนาะအတန့်ဆိုသဘောပေါက်လိုက်တော့မတန့်ဆိုမထက်ကတိတ်မကြညာဘူးတန့်ရင်ကြညာရအတန့်စိတ်ကတကယ်တန်တာမတန်အောင်ဆိုမထသိမ့်မပြောအဲဒါလေးလာရဲဆိုတော့ပဲဒါကတကယ်တန်လို့တော့တန်အဲကြောင့်မလို့တန်တန်လေးနော်ဒီမှာဒီလက်စွပ်လေးဆိုလဲဈေးလေးတန်နေဒါလေးဆိုလဲတန်နေဒါလေးမတန်ဘူးဆိုလဲမထကတအားလေးစစ်ပေးမှာနော်တန်နေစေရမယ်ကဲအားပေးလိုက်အောင်ဒီနေ့ညမှာဝယ်ရင်ဒီနေ့ညချက်ချင်း350ပေါ့မှာနော်ကဲဘသူပထမဦးဆုံးအားပေးမလဲလို့ကြည်လိုက်အောင်မှာဟုတ်လက်ညိုးအသေးလေးရလေးတပွင့်တယ်လေးနော်ဒီဟာလေးကငမ်းမူလားသုံးမှတ်လားကြည်ကြည်နော်အော်လဲရမလားမအော်ပါကြိမ်းပါလဲအမေလေးအလေးကလည်းငမ်းမူပါအော်ဟုတ်ကဲ့ငမ်းမူကပြည့်ပြည့်ဝဝငမ်းမူလေးနော်ဒီဟာလေးကအဖွေးတန့်လေးဟုတ်68သိန်းနဲ့ရပါမယ်ရှင်ဒါလေးရမ်းလာတယ်တကယ်ငမ်းမူမှာမှရော့သွားတဲ့ငမ်းမူမဟုတ်ပူတော်ပူမယ်ပြည့်ပြည့်ဝဝလေးငမ်းမူလေးကနော်တကယ်ကိုလှ
ရန်လာတယ်ဒါလေးဆိုလည်းလာတယ်ချစ်စရာလေးဒါလေးဆိုအစ်စ်ထွက်တာ62သိန်းခွဲကိုဘလောင်းနဲ့ပေးလို့ရတယ်ဒါလေးဆို62သိန်းခွဲကိုရှော့ပေးမှာရှော့ပေးမှာပေးချမ်းကြောခဏခဏမှတ်တယ်မဟုတ်အိုးဒါလေးတန်လိုက်တာဒါလေးက53သိန်းနဲ့53သိန်းနဲ့ရပါမယ်တဲ့နော်ဒါလေးအရန်တန်မှာနေကြစည်းတဲ့နည်းနည်းနီးဆက်တယ်ခုရောင်ခောက်ဆွဲတဲ့မဟုတ်ဘူးเนาะမိကြစည်းတို့လိုမျိုးပော့ပော့ပါပါတញင်းသည်စိတ်တို့လိုက်ဘန်လိုက်ကိုစားပြင်အလုပ်တွေဘယ်မှမသွားတဲ့နေကြမှာစားလို့ရမှာเนาะလို့ရှိရင်တော့စားလို့မဖြစ်ဘူးချစ်တာရဲစားကြည့်မြင်သိရဟုတ်ကဲပပဒီဘူးတဲ့နော်မแชร์ထားကြလို့ထနေကဲ 1.2k မင်္ဂလာပါနော်အားလုံးပဲကျမချမ်းသာကြပါစီကြည့်ရှုသူအပေါင်းစိတ်ချမ်းသာကိုကျမချင်နဲ့ပြည့်စုံကြပါစီဒီနေ့ညမှာလက်တကောမှာအခုရောင်းချပေးမယ့်ယတနာတွေပါလေးပဲဝဲဝဲကန်ထူးမဲ့အခွင့်ရေးလေးဒီနေ့ညမှာမမထက်ရဲ့ live လေးတဲ့မှာ350ရရဆိုနည်းတဲ့ပတ်စံလားနော်ကဲ320တန်းလောက်ဝယ်ပြီးတော့မှလည်း350တာပေါက်ချင်ပေါက်မှာပဲနော်300တန်းဝယ်ပြီးမှလည်း50ပေါက်ချင်ပေါက်မှာပဲဒီနေ့ညမှာကန်ဆန်းလိုက်ရအောင်နော်အလူးချော်တဲ့ကဲအေးဘယ်သူပါလဲအေးမှလာအေးမှလာအဲခေါ်လေမှန်ွားပြီကေခိုင်နွယ်ကေခိုင်နွယ်ကေခိုင်နွယ်ကမှန်ွားပြီနော်ကေခိုင်နွယ်ရှဲလဲရှဲထားပါတယ်သူကချို့ချင်းနဲ့ကေခိုင်နွယ်တွေ့လားတက်လာလားဒီထဲမှာပေါ်ရယ်နော်ကေခိုင်နွယ်ဟုတ်တယ်နော်ချို့ချင်းနဲ့မှန်ပါတယ်ရှင်ကေကေခိုင်နွယ်ကမှန်ွားပါပြီဒီမှာပါချို့ချင်းလေးပါရှင့်ချူချင်းလေးပါရှင့်ချူချင်းလေးပါရှင့်เนาะဒီမှာဒီလက်စွပ်လေးဆို53သိန်းနဲ့ပဲပေးမှာเนาะ62သိန်းကျော်ကို53သိန်းနဲ့ပေးတာ53သိန်းဆိုတာထပ်လျှော့လို့မရတော့ပါဘူးเนาะအစွမ်းကုန်လျှော့ပေးလိုက်တာเนาะဒီမှာဒီနှကလေးကိုမမထက်တာအားသဘောချရနေစိန်အရန်ကောင်းတော့လေတအားတောက်ပြောင်နေတွေ့တာဝတ်ထားပါလေအရန်ကောင်းမှန်တိတာเนาะစိန်သားအရန်ကောင်းမှန်အကောင်းနေကြီးပဲတော့အပြင်မှာတိတာဒီမှာဒီဆွဲတီးရလဲရမ်းလာဒီကျိုးလေးသဘောကြာလှမလားကဲအဲ့ဒါဆိုကေခိုင်နွယ်ကလာခဲ့တော့နော်ချိုချင်တွေကအခုမှမှန်ကြတာကေခိုင်နွယ်ကအရင်ဦးဆုံးမမထက်ထဲမှာပေါ်လာတာခဏနေကြလို့ရှင့်ထပ်ပြီးဖောက်ပြုံးမနော်ဒီနေ့ညမှာအားပေးကြတဲ့သူအကုန်လုံးပဲကဲဘသူပေါ့မလဲပေါ့လက်ညိုးလေးကဒီမှာဒါလေးက80နဲ့မှ3သိန်းကို69သိန်းနဲ့ရပါမယ်နော်ငန်းမှုပြပြဝဝလေးပါဒီမှာငန်းမှုပြပြဝဝလေးပါဒီဟာလေးဆိုလည်းအရန်လာလေဒါလေးဆိုတလုံးနဲ့လက်စွပ်ပုံစံလေးလောက်ထားဒီမှာဒါလေးဆိုတလုံးနဲ့လက်စွပ်ပုံစံလေးအရန်လာတာပဲဒါလေးလည်းလာတယ်ဒီမှာဒီဥစ္စာလေးဆိုဘယ်လောက်ချက်ဖို့ကောင်းလဲဒါလေးဆို53သိန်းနဲ့ပဲပေးမှာမမထက်တော့သဘောရီကြာနေ53သိန်းနဲ့ပေးမှာနော်ဒီမှာတရားလေးကလည်းဒီမှာဒါလေးကစတော့လေအပြင်မှာချစ်ချစ်လိုက်ဖြစ်လာဟိုဖူးဖူးရွရွလေးဒီဇိုင်းလေးကလေအရန်ချက်ဖို့ကောင်းတယ်ဖူးဖူးရွရွဒီဇိုင်းလေးဒီမှာချစ်အောင်ချစ်စရာလေးဒါလေးဆိုနော်ဒါလေးလည်းလာတယ်အခုဒါလေးဝတ်ပြပေးမလို့ဒါလေးဆိုချစ်စရာလေးအရန်တန်လို့50နဲ့တသိန်းနဲ့ဂုံးလက်ဆော့အပြည့်လေးဝယ်ရမှာနော်ဒါလေးဆို50နဲ့တသိန်းဟုတ်တယ်အရန်လာတာပဲဒီမှာကြည့်စိန်ကတကယ်အဖွေးအသန့်ဒီမှာလက်တကောမှာဆိုရင်အလဲအယောင် 3% 6% နော်အလဲမှာ3အယောင်မှာ 6% တစ်နှစ်ပြည့်ရင်အမြတ်ပြီးပြီနော်တစ်နှစ်ပြည့်ရင်အမြတ်ပြီးပြီဘာပဲဖြစ်ဖြစ်ယတနာတွေဝယ်ရတာကိုပတ်စံပို့လို့ပဲဖြစ်ဖြစ်လာကျင်လို့ပဲဖြစ်ဖြစ်ကြိုက်လို့ပဲဖြစ်ဖြစ်စုကျင်လို့ပဲဖြစ်ဖြစ်ဝယ်ထားဆိုအချိန်မရွေးကိုပြန်သွင်းတဲ့ခါကျရင်အရှုံးမရှိတော့ဘူးရှုံးနဲ့ခင်မဟုတ်တော့ဘူးလေနော်စိန်ဝယ်တိုင်းဒါမရှုံးပါဘူးအလဲအယောင် 3% 6%လေးမှာတစ်နှစ်ပြည့်ပြီးသွားပြီဟုတ်ကဲ့ပါနန်းဆိုင်ရေကြည့်စုပါတစ်နှစ်ပြည့်ပြီးသွားပြီဆိုလို့ရှိရင်အမြတ်ပြီးပြီเนาะဒီဟာလေးကဘာလေးလဲအင်းဟုတ်တယ်ချစ်စရာလေးလာလိုက်တာဒီမှာရောင်စုံမဆွဲလေးလက်တအားချက်ဖို့ကောင်းတယ်ဒါလေးကဒီလိုလေးဟာ
မဟုတ်ဒီဘက်ကဟမ်နည်းနည်းစီရဟမ်ဒီမှာဒါလေးလက်ချစ်စရာလေးเนาะဒါလေးကဒီဘက်ကကျတော့စီရเนาะဒီဘက်ကမစီဖြစ်ဟုတ်ဒါလေးကလည်းဒီမှာရောင်စုံလေးเนาะချစ်စရာလေးဒီရောင်စုံလေးကဈေးလေးက38,000မှာဒါအပွင့်အကြီးတယ်နော်ဟုတ်ဒါ35,000ငယ်ရပါမယ်နော်ဒါအပွင့်အကြီးတွေမို့လို့ပြပေးရနော်ဒီမှာဒါအပွင့်အကြီးတွေပါပန်းရည်လည်းအကြီးဒါအပွင့်ကြီးရနော်ဒီမှာပန်းရည်လေးတွေပါရှင့်ပန်းရည်လေးတွေကလေဈေးတောင်ပုံများသေးရဲ့ဒီမှာဒါလေးကလည်းစပင်နာလလလေးထည့်ထားပေးရဲ့ရဲရဲလေးတွေနော်ဒါလေးတွေကတပွင့်တပွင့်စီတိုင်းမှာသူ့ဈေးနှုန်းလေးတွေရှိပါတယ်ပေါက်ဈေးလေးတွေရှိပါတယ်เนาะဒါလေးအရန်လာတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ဒီမှာဒါလေးဆို53သိန်းအရန်လာတယ်เนาะဒီမှာနာယီလေးတွေလည်းရှိပါတယ်ဒီနေ့လက်ထကုံကဒီနာယီလေးဆို100ကျော်တန်းနဲ့ပဲရမှာစိန်အပြည့်เนาะဒီမှာရွှေလည်းအထူကြီးပဲဟိုလိုပါပါလွတ်လွတ်လေးဟိုလိုမျိုးလေးခတ်ထားတာမဟုတ်ဘူးเนาะတကယ်ဒါအနီးကကြီးကြီးဒါကိုဝတ်ကြည့်ပြီးတော့မှပို့ပြီးသူ့ရဲ့ဘလောက်လောက်ဟိုရွှေတုံးထားလဲစိန်ဘလောက်ကောင်းတာလေးတုံးထားလဲဆိုတာအနီးကကြည့်လိုက်တော့မှအရန်ကောင်းတယ်ဆိုတော့သိရเนาะဒါလေးက100ကျော်တန်းနဲ့ပဲပေးမှာပါဒါလေးက120ကျော်ဟူ104သိန်းနဲ့ပဲပြီးမှာပါရှင်104သိန်းနဲ့ပဲပြီးမှာပါဒီလက်ကောက်လေးဆိုလဲချစ်စရာလေးဒါလေးနော်ဟုတ်ဈေးသေးသေးလေးပြပေးမယ်သမီးလေးရေဒီမှာစိတ်နှကက်ကလေးဆိုအရန်ချစ်စရာကောင်းတယ်ဒါလေးဆိုဘယ်လောက်လဲတဲ့ဟမ်ခုနကတည်းကပတ်တုတ်တုတ်အဖေကြီးဒါလေးတင်လိုက်တာပါမယ်။ဟဲဒါလေး12သိန်းခွဲနဲ့တဲ့ဒီမှာချစ်ရချစ်စရာလေးဒါလေး12သိန်းခွဲနဲ့တဲ့ဒီမှာဒါလေးဆို12သိန်းခွဲနဲ့ပေးမှာစိန်သားဖွေးတန့်နေရနော်တကယ်ကိုကောင်းတာဒါဝက်ဥလဲလေးနဲ့ဒီမှာကြည့်နော်ဒါလေးပါရှင့်ဒါလေးကြည့်ပါဒါလေးက12သိန်းခွဲနဲ့ပေးမှာပါရှင်ဒါလေးက12သိန်းခွဲဒါလေးကကြတော့ဘောကဲဘသူဈေးဦးလေးဖောက်မလဲဒါလေးက16,900ကိုဘလောက်လဲ16,900ဟုတ်မတူ12,000နဲ့12,000ဟုတ်ဩဒါလေးလည်း12,000ပဲเนาะဒါလေးလည်း12,000ဟုတ်ကဲ့ပါနိုင်လေးကြာရင်ယူပါဒီနေ့ကျမှ350ရမှာဆိုရင်ဒါလေးကို104သိန်းခွဲနောက်မှ350ပေါက်တယ်ဆိုလို့ရှင်တော့ဒါ54သိန်းနဲ့ဝယ်ရတာနဲ့တူတူပဲเนาะဟုတ်ကဖိုးထိန်ရေကျေးဇူးများကြီးတင်ပါတယ်ကဖိုးထိန်ချုပ်ထားပေးရလေးအမြန်လောနဲ့ကဖိုးထိန်ကချုပ်ပေးလိုက်တာကျေးဇူးတင်ပါတယ်ကဖိုးထိန်ကမန္တလေးရင်ချုပ်ပြီးတော့ပို့လိုက်တာမှတ်ထားကျေးဇူးများကြီးတင်ပါတယ်ရှင်ကဲဒီမှာတလုံးနဲ့လက်စွပ်လေးတွေကြိုက်တယ်ဆိုပြောပြအောင်နော်ဒီမှာဒါလေးဆိုရင်လည်းတလုံးနဲ့လက်စွပ်လေးလှလိုက်တာအရင်မယ်ဒီမှာဒါလေးတွေပြပေးမယ်ဟဲ့တော်တော်လှတာတော့တော်တော်ကြီးကိုလှတာပါရှင်နည်းနည်းလေးလှတာမဟုတ်ဘူးနော်ဒီမှာလက်ကလေးကြိုက်လားလက်ထည့်ကြိုက်လား1 2 3ကြိုက်တာကြည့်ပါရှင့်ဒီမှာ1 2 3ညီညီလေးပြပေးမယ်နော်3ကြည့်ပါရှင့်ပါလေးကြိုက်လေဒီမှာတစ်ကကြတော့ဈေးနှုန်းလေးပြောပေးမယ်နော်တစ်က400ဘာဘူး960ဟုတ်တယ်မလား96သိန်းပါဟုတ်ဘူးလားဟုတ်ဘူးထင်တယ်96သိန်းတော့မဖြစ်နိုင်ဘူးဟုတ်တယ်မလား96သိန်းဟုတ်လား96သိန်းဆိုကိုယ်ဝယ်ဝယ်လိုက်တော့မယ်တန်လို့96တန်းကမှအဲ့ဒါလေးဆိုရင်90နဲ့ပေးမှာဒါလေး90ယူနဲ့ပေးမယ်တဲ့ကဲမြန်မြန်လေးယူလိုက်တော့ဒါတအားတန်းနဲ့ဟုတ်ပြီတအားတန်းတအားတန်းနဲ့ကဲကိုယ်ဝဲယူလိုက်တော့မယ်လို့ဒါလေးတန်လိုက်တာအရင်ပဲကြည့်အောင်ဒီမှာဒါလေးဘလောက်လှလဲဒီမှာကြည့်အောင်ဒါလေးဖွေးတန့်နေရပဲနော်စိန်သားလည်းကောင်းတယ်ဒီမှာကြည့်အောင်ဒါလေးဆို53သိန်းပေးမယ်ဒါလေးဆိုရင်96 90နဲ့ပြီးမှာเนาะဒါလေးဆို90ဒါလေးယူတဲ့နာ
ဒါလေးယူတဲ့နဲ့နော်80မမထက်အကြံညာပေးရတလုံးနဲ့ဝှက်ချက်နေသူတွေဒါလေးအရန်တန်ပါတယ်ရှင်ကြွားလဲကြွားတယ်ထဲလဲထဲတယ်ဒါလေး80နဲ့တန်လိုက်တာဟဲ့နော်လက်ဆစင်ချက်တီလေးဟုတ်ရပေးမယ်နော်ရပေးပါမယ်ရှင်ဒီမှာဒါလေးအရန်လာတာပဲဒီလက်ဆော့သုံးဝင်အသွေးမမားနဲ့နော်ဒီနေ့ညမှာအရန်တန်တာလေးကိုတက်မင်းတကာရွေးပြီးတော့မှတက်မင်းတကာရွေးပြီးတော့မှပေးထားတာတအားကိုတန်တာတည်ရရှိကဲချဲသုံးခွင်းပြပေးမယ်နော်ပြောင်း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 ဟဲလာလိုက်တာရမ်းမကဲ4000ကြိုက်လားအဝိုင်းကြိုက်လားပြမယ်နော်ဒီမှာလက်တန်းမှာ1ဒီမှာနှစ်ဒီမှာ3 4 5ခွင်းပြပေးမယ်နော်ဒီမှာချဲ5ခွင်းလေးပြပေးပါမယ်ဘယ်ဟာလေးကြိုက်လဲ1 2 3 4 5 1 2 3 4 5ဒီမှာ5ခွင်းလေးပြပေးမယ်နော်တကယ်ပါဒီနေ့ကျမှတလုံးနဲ့လက်စွပ်လေးဝှက်ချင်နေတန်တန်လေးနဲ့ဝှက်ချင်နေဆိုလို့ရှင်เนาะဒါလေးယူလိုက်ဒါလေးအသွေးမမနဲ့ဒါလေးယူလိုက်เนาะယူချင်နေဆိုဒါလေးယူလိုက်ပါဒါလေးအရန်လာပါတယ်ရှင်တော်တော်ရို့လာတရားတန်လဲအရန်တန်တယ်ခေလာတော့နော်တန်တကယ်ပါတော်တော်လာရှင်လာပဲထဲပြီလားဟုတ်တယ်ကြွကြွဟာလေးကဲဒီမှာ1 2 3 4 5ဒီမှာချဲလေးတွေနော်ဈေးလေးပြောပြပါမယ်46သိန်းရောဘယ်လောက်နဲ့လဲဒါလေးဆိုရင်46သိန်း46သိန်းကို34သိန်းနဲ့ရပါမယ်တဲ့ဒါလေးက34ပြီးတော့ဒါလေးကကြာတော့48သိန်း5000မှာ48သိန်းနဲ့5000ဟုတ်ခုနကဘလောက်အောင်ခုနကဘလောက်အောင်36ကို34နဲ့ရပါမယ်34 48က35နဲ့ရပါမယ်35နဲ့ရမယ်ဒါလေးက34ဒါလေးက35เนาะဒီနှစ်ကွင်းလေးရင်ပြပေးမှာဒါလေးက34ဒါလေးက35သိန်းမှာ34သိန်း35သိန်းမှာရှင်နောက်ထပ်တစ်ကွင်းဒါလေးကကြာတော့58သိန်း5ဟုတ်ပါ50နဲ့ဘယ်လောက်လဲ52သိန်း52သိန်းခွဲကို52သိန်းနဲ့ကို38သိန်းနဲ့ရပါမယ်ဟုတ်38သိန်းနဲ့ရပါမယ်ရှင်ဒီအဝိုင်းလေးရအောင်ဟုတ်27ပြည်နဲ့6ပြည်အာအရင်နှိပ်တာပဲ16ပြည်နဲ့ရပါမယ်16ပြည်တော့ဟုတ်ကဲ့ပါဒါလေးကလည်း16သိန်းဒါလေးလည်း16သိန်းပါရှင့်နော်ဒါလေးလည်း16သိန်းဒါလေးလည်း16သိန်းနော်ကျန်တာလေးတွေကကျတော့30ကျော်လေးတွေပါရှင်ဟုတ်ကဲအသေးလေးတွေထပ်ပြီးပြပေးမယ်နော်ဒါလေးက16သိန်းနှစ်ကွင်းမှာ16သိန်း16သိန်းနှစ်ကွင်းဒါလေးကကျတော့30ကိုဘယ်လောက်လဲ30 22နဲ့ရအောင်ဟုတ်ဒါလေးက22သိန်း16သိန်း16သိန်း22သိန်းမှာဒါလေးကကြာတော့32သိန်းခွဲဟုတ်24သိန်းနဲ့ရပါမယ်ရှင်ဒါလေးက24သိန်းမှာ16သိန်း16သိန်း26သိန်း24သိန်းမှာ22သိန်း24သိန်းမှာနေုံဒါလေးတွေမကြိုက်ဘူးဆိုမှထပ်တခြားလေးတွေပြပေးမယ်နော်ဒီလိုကြောက်နဲ့ပတ်သက်တာလေးပြပေးမယ်ကဲဒီမှာခရမ်းဆွဲပစ္စည်းလေးရှိရချစ်စရာလေးဒီမှာခရမ်းဆွဲလေးချစ်စရာလေးနော်သေးသေးလေးဒါလေးကကြာတော့10သိန်းနဲ့2000 10သိန်း2000ကိုဘယ်လောက်နဲ့ပြလို့ရလဲ10သိန်း2000ဟုတ်9သိန်းခွဲနဲ့ရပါမယ်။ကဲဒါလေးကတော့9သိန်းခွဲပါ။ခရံဆွဲလေး9သိန်းခွဲ။ဒါလေးကစပင်နန်လေးကကြာတော့17သိန်း9000ဆိုဘယ်လောက်လဲ။ဒါလေးက9သိန်းခွဲ။7သိန်းခွဲနဲ့ရပါမယ်။ဟုတ်9သိန်းခွဲ7သိန်းခွဲ
ဒါလေးကကြတော့စတောင်းပြီးတော့ဟုတ်ခဏသိန်းခွဲ၈သိန်းခွဲ၉သိန်းခွဲခဏသိန်းခွဲ၈သိန်းခွဲ၉သိန်းခွဲပါဒါလေးတွေအကြတော့ခဏသိန်းခွဲခဏသိန်းခွဲ၈သိန်းခွဲ၉သိန်းခွဲပါရှင်အဲ့ဒါလေးရမယ်နော်ကဲအဲ့ဒါဆိုလို့ရှိရင်မတ်ထက်ဒီအကြီးလေးတွေပြပေးမယ်နော်ဒီမှာဒါလေးကသူရောင်ဆွဲသီးလေးရဲ့နှက်ရဲ့လက်စွပ်ရဲ့ရှိပါရှင်ဒါလေးတွေကတော့90ကျော်ဝန်းကျင်လေးနဲ့ရမယ်နော်ဒါလေးတွေကအရန်လာပါတယ်ရှင်ဒီဟာလေးတွေသူရောင်ဝမ်းဆက်လေးတွေပါဘေးနားလေးကတော့စပင်နန်လေးတွေနဲ့လောက်ထားတာနော်ဒီမှာဝမ်းဆက်လေးပါဒါလေးရှိမယ်ပြီးတော့ဒီမှာအရန်ချစ်စရာကောင်းတာပဲဒီမှာဒါလေးလည်းရှိမယ်နော်ဒါသူရောင်နှက်ကလေးနဲ့နော်သူရောင်နှက်ကြီးပဲရဘလောက်လဲဟာလေးပြပေးသူရောင်နှက်ကြီးပဲသူရောင်နှက်ကြီးပဲ45အသိခွဲနဲ့ရပါမယ်ရှင်ဟုတ်ပါဟုတ်ကဲဒီမှာဒါလေးကတော့သူရောင်နှက်ကြီးပဲနော်လူမျိုးစိတ်ကြီးတယ်ဆိုလို့ရှိရင်သူရောင်ကြီးပဲလိုချင်လေရတယ်နော်ဒါလေးက40နဲ့45ပဲငါတောင်းပါရှင်။ဟုတ်။ကဲဒီနေ့ညမှာဝယ်တဲ့သူတွေအခုဝယ်အခုပေါက်မှာနော်။အခုဝယ်အခုပေါက်မှာပါရှင်။မင်္ဂလာညချမ်းမာရှင်းရှင်းရေဘာလေးအားပေးမလဲဒီနေ့ညရှင်။ဟုတ်။ချွချွရေဘယ်ချွချွလဲ။ချွချွချူလာဒီချွချူလာဒီမှာဒီသူရောင်နှက်ကလေးချစ်စရာလေးเนาะသူရောင်နှက်ကလေးချစ်စရာလေးဒီမှာဒီလက်စွပ်လေးလည်းချစ်စရာအရန်ကောင်းတယ်သူရောင်လက်စွပ်လေးကြည့်အောင်ချစ်စရာဒီလက်စွပ်လေးတအားတန်တယ်เนาะ50နဲ့တသိန်းနဲ့ပဲဂုံးလက်စွပ်ဒီနေ့အစ်စ်ထွက်တဲ့လက်စွပ်လေးပါဂုံးလက်စွပ်လေးเนาะဒါလေးဆို50နဲ့တသိန်းနဲ့မိန်းကလေးတွေဂုံးလက်စွပ်ဆိုတော့မယိုးနိုင်ဘူးဘယ်တော့ဘို့ဘို့အမြဲတမ်းအဆင်ပြေရမမထက်ဆိုဒီနေ့အထိဝယ်တော့ဝတ်တော့ဘယ်နှကွင်းရှိရှိခဏခဏဝယ်ဝတ်တာကြိုက်လို့ဆိုပြီးတော့เนาะဒီဂုံးလက်စွပ်လေးဆို50နဲ့တသိန်းမှာအဲဒီဟာလေးစွပ်ပြလာမှာခုနတော့80ရောက်ပါလေ။ဒီမှာရွှေရွှေပြန်ပြီးပါလား။ဟုတ်ကဲ့။ဂျူဝိုင်းလား။အော်။လာနော်။လာ60။ဘာမှကြာ။ကဲဒီမှာဒါလေးဆိုဒီနေ့ညမှာ80နဲ့ရမှာနော်။ဒီမှာကြည့်။ဒါလေးဆိုရင်ဒီနေ့ညမှာ80နဲ့ရမှာအရန်တန်တယ်ဒီနေ့ညဝယ်ပြီးတော့ဒီနေ့ညကန်ဆန်းလိုက်ရင်ကန်ကောင်းရင်30000တောင်ဖြစ်သွားမှာ50ပေါက်လို့ရှိရင်နော်။50ပေါက်လို့ရှင်30000တောင်ဖြစ်သွားဦးမယ်ကဲအားပေးကြပါအောင်ရှင်ဒီဟာလေးအရန်တန်တယ်လှလိုက်တာတအားပဲကြည့်အောင်နော်ရန်ပါဒီမှာဒီလက်စွပ်လေးဆိုလဲရန်လာဒါလေးကချဲလေးနော်ဟုတ်တယ်အရန်ကိုတန်တော့တော့အဲ့ပြီး50နဲ့ပြီးမှာတယ်မတ်ထက်ပါအဲဝဲဝဲရွှေဝလိုင်းမင်းအစင်ဟွလာရရမပါလာဒီမှာခရမ်းစွဲဝမ်းဆက်လည်းရှိရနော်ဒါလေးကြိုက်ရင်လည်းပြောပေးပါဗရမြားဘယ်ဟာလေးလဲဗရမြားမဟုတ်ဘူးဒီဟာလေးကစပင်နန်လေးနဲ့သူ့ရောင်လေးနဲ့လောက်ထားတာပါဗရမြားကြည့်ကျင်လည်းရှိရနော်။ဒီဟာလေးလဲ။လက်စပ်အသေးလေးရောမဆန်တာ။အော်။အဲ့ဒါပြပေးရမှာလား။အော်အေးရတယ်။တမီးမတ်တကူကိုပန်းလေးရှိတူပေးပါ။ဒီမှာဒီစိတ်နှကတ်ကြီးလည်းအရန်လာနော်။ဒီမှာအခုမတ်ထဝတ်ထားတဲ့နှကတ်ပါ။ဒါလေးဆိုရှမ်းပါတယ်180ကိုရှော့ပြီးတော့မှာနော်ဘူဘီပါလာ
ဟုတ်ပါပါလေရှင်အမီရူဘီလေးပြပေးကိုမှလည်းရှိတယ်။ तू ကဆွဲတီးလည်းရှိရနော်။အဲ့ဒီဆွဲတီးပန်းလေးရှိလား။ကဲဒီမှာရူဘီပါပါလေရှင်အရန်လာတယ်။ရူဘီလေးဆိုလည်းအရင်ကောင်းပါတော်လေးလာအတန်နေရပဲနော်။ဟုတ်တယ်ဒါလေးဆိုရင်ဝမ်းဆက်ဒီမှာပါပါလေရှင်ဒီမှာနော်ဒီလိုမျိုးလေးပါရှင်ဒီမှာဒီဆွဲသီးလေးဆိုတအားချက်ဖို့ကောင်းတာပဲဒါလေးကြည့်ပါအောင်ဒီဆွဲသီးလေးကဈေးလေးက130ကိုရှော့ပေးရင်ဘယ်လောက်လဲ130ကို83သိန်းနဲ့ရဟုတ်ဒါလေးဆို80နဲ့3သိန်းမှာเนาะဒါလေးဆို83သိန်းမှာရှင်ဒါလေးဆို83သိန်းမှာဒါလေးလည်းလာရเนาะဟုတ်ယောက်ျားလေးလက်ဆွတ်လာကဲဒါလေးဆိုအရန်လာရနော်ဒါလေးဆို83သိန်းပါရှင်ဒါလေးရောကြိုက်လားဒါလေးကြိုက်တယ်ဆိုလည်းပြောပေးနော်လက်တကြော်ရစိန်တပွင့်နဲ့လောက်ပြီဟုတ်ဒါလေးဆိုရင်ဒီနေ့ညမှာအဲဒါမဟိုအမတော့ခင်တော့96သိန်းကို90အတိနဲ့ပေးလိုက်မှာနော်ဒီနေ့ညမမထက်အကြိုက်ဆုံးစိတ်မထင်ဝယ်ပြစ်မယ်စိတ်မထင်ဝယ်ပြစ်မယ်ဇူလိုင်ဇူလိုင်ဒီနေ့ညမှာလေအခုဝယ်အခုပေါက်ရင်ညီမလေးက90တန်းဝယ်လိုက်ရင်90တခါလေးကန်ထူလို့ရတယ်เนาะပြီးွားပြီဆိုလို့ရှိရင်ငါထက်ကမင်းလိုက်ပြီးမှအကယ်၍ပေါက်သွားရဆိုဒါ90ဆိုလို့ရှိရင်20ပဲပေးရတော့မှာ90ရဒါကန်ထူရတဲ့သူရမှာเนาะဒီနေ့ညမင်းလိုက်ပြီးမှမရှင်ဟုတ်ယောက်ျားလေးလက်ဆွတ်လည်းပြပေးမယ်နော်ခဏနေရောကဲဒီမှာသူယောက်နှကက်လေးလည်းကြိုက်ရင်ပြောပေးနော်ဒီသူယောက်နှကက်လေးကြိုက်ရင်ပြောပေးပါဘယ်ဟာလေးလဲဒါလေးကို90အပိတ်ဟုတ်တယ်အရန်ကိုတန်တာမထက်တအားသဘောကျတယ်ဈေးမားမိပြီထင်ပြီးတော့မှလူကတအားလာလို့ဒီဟာလေးဆိုလဲ90နဲ့တသိန်းဒီလက်တကောမှာစိန်နေရစိတ်ချလုံးဝလုံးဝအဲ့လိုမျိုးစိန်ကျင်နာတွေကျင်ဖြူတွေမလာတာတွေဖိမ့်ဖိမ့်ကြီးဖြစ်တာတွေတခုမှမပါအောင်ဖွေးတန့်နေတာပဲအကုန်လုံးတန့်နေတာပဲအာမခံတယ်နော်အော်ဆွဲသီးသေးလေးမမထပ်ဖတ်ပေးမယ်နော်ဆွဲသီးလေးရကြတော့အဲ281ကို228နဲ့ရမယ်နော်228ပေါ့ဟုတ်228နဲ့ရပါမယ်ရှင်ဆွဲဒီဆွဲသီးလေးနဲ့ဒီကြိုးလေးနဲ့ဆိုမဆုံးနော်ဒါဝမ်းဆက်လေးဆွဲသီးလေးက280နဲ့3သိန်းပါရှင်ကြိုးလေးရကြတော့224သိန်းပါမထက်ကဒီလိုဝမ်းဆက်လေးကြိုက်တာကဲကြိုက်တယ်ကွာစိတ်ရှိတိုင်းတော့လောက်ရအောင်เนาะဟုတ်ဂျိုးလေးရကြတော့224သိန်းငါကောင်းကိုဟုတ်100နဲ့82သိန်းရပါတန်လိုက်တာ183သိန်းမဲ့အော်200ကျော်ထင်လို့နည်းနည်းလေးစိတ်ကူးတွေရင်ညကြည့်ခုနစိတ်လဲဆို3ခွင်မေးဝိုင်းပြန်ပြောမယ်ဘယ်ဟာလေးလည်းမသိဒီမှာကြည့်မတက်ပြမယ်နော်ခုနကပေးလိုက်တည်းရဲ့နော်ဒီမှာဒီဟာလေးရစီလေးပြောပေးခန်းဆွဲလေးကြိုက်ရင်လည်းပြောနော်ခန်းဆွဲလေးလည်းရှိပါလေရှင်ဒီမှာတကယ်ကိုတန့်တာတန့်နေတာပဲလက်တကွန်လို့တော့မပေးတော့တန့်တကွန်ပဲပေးလိုက်တော့မတန့်တော့အကြည့်လောက်တော့ပစ္စည်းတွေ88နဲ့ရတာဒါလေးလုံးပြန်ပြီဟဲ့ဘာလို့အရန်တန်တာတော့ဒီတလုံးလေးတွေကိုလာပြန်ပါလေအေးတန်လိုက်တာအရန်ပဲမဟုတ်ကိုတထောင်ထိုးဝဲရတော့ခဏနေပါလက်စနေကပြပေးပါဟုတ်ကဲ့ဟုတ်ကဲ့ပြပေးပါရှင်ဖွက်ခတ်တာဟိုကသမီးခံတဲ့ဟာလေးဟိုဘက်ကိုပြလိုက်ဒီဘက်ပြလိုက်ဟိုကပဲချွတ်အော်ဒီမှာပြပေးလိုက်မယ်ရပြီအမဒီလိုလေးပြပေးလိုက်ပြီအနီးကပ်လေးပြပါပြီရှင်မမထက်ကလေးဒါလေး80နဲ့ဗလားအဲ့ဒါလေးက88နဲ့ရပါလားသမီး88ကလည်းအရန်တန်တာနော်88ကလည်းအရန်တန်တာဒါပေမဲ့90ဆိုတာကြီးကတော့တကယ်ဩချလောက်တယ်တန်လုံးလို့လှဗရများဆွဲသီးလားဟုတ်ဗရများဆွဲသီးလေးပြအော်ဒါလေးကကျတော့83သိန်းဟိုဟာလေးကဗလားဒါလေးကတော့
ဒါလေးကတိုက်ရ69ဒါလေးက63လေးရပါမယ်ဟုတ်ဒါလေးဆို63သိန်းနဲ့ပေးပါမယ်တဲ့ဒါလေးက63သိန်းလက်စွပ်လေးရအောင်ဝမ်းဆက်လေးပြောလိုက်မယ်ဒါလေးက63သိန်းဒီမှာကြည့်ဒါလေးက80ကျော်ဒါက80အတိနဲ့ပေးမှာငန်းမူးပြပြဝွားွားနော်ဒီဥစ္စာတအားကိုလှပြီးတန့်လို့မထက်တော့တအားကြိုက်ဟုတ်ခုနစတန်ပြပြီးတော့ရှင်တကယ်ကိုတန်တာတကယ်ကိုတန်တာလက်စွပ်လေးက62ပါဟေးလက်စွပ်လေးက62ပုံလေးပြပြအော်အေးပြပေးမယ်နော်ဗန်လေးလက်သမီးပြမှာလက်စွပ်က62သိန်းနဲ့ရမယ်ဆွဲသေးက63သိန်းနှစ်ခုပေါင်း125သိန်းဟုတ်ဒီနှစ်ခုပေါင်းရင်125သိန်းနဲ့ပေးပါမယ်ရှင်60ကျော်နဲ့63နဲ့62 63နဲ့62နဲ့เนาะအရန်ကိုလာတာဗရအများကြီးတောက်နေတာပဲချီ63နဲ့62နဲ့เนาะဒါလေးကနောက်ဆုံးဈေးလေးက62နဲ့63မှာဒါလေးက53သိန်းဒါလေးက80ဒါလေးက80နဲ့80နဲ့3သိန်းမှာ83သိန်းမှာရှင့်ဒီသမီးအဲ့ဒါလေးကားပြပြရလဲယတိလေးကငန်းမူးကြော်ပါเนาะအပေါ်က80အောက်က88ဟုတ်83ကဒီဘက်ကဆိုရင်ဟုတ်ဒီမှာငန်းမူးရအောင်ကျူเนาะဟုတ်တယ်ဟုတ်တယ်တအားလာကြည်ရည်စုံတဲ့ရေပြပြလို့ရအောင်ကြည်ရည်ဟုတ်ကြည်ရည်ပါကြည်ရည်မပါလာဘူးကဲ့ဒီမှာကြည်ရည်ထက်မြင့်တာပဲပါဟုတ်ဒီမှာလက်တကောဆိုင်တဆိုင်လုံးရှိရယ်เนาะဟိုကြီးအေးဖြစ်တည်ဖြစ်စေမဖြစ်တည်ဖြစ်စေစိတ်ချပြီးဝယ်ပါเนาะဒီမှာအာမခံအကုန်လုံးရှိပါတယ်ရှင့်เนาะဒါလေးက80ကျော်ဒါလေးက80အတိနဲ့ပြီးမှာတအားကိုလှလို့ပါเนาะတအားကိုလှလို့ပါရှင့်ဟုတ်တယ်လှမလှဟုတ်ရှာဟုတ်လားဒီမှာအာဟုတ်လားတရားလားအနီဟုတ်လားဘလို့ပရက်ပုံစံလဲပုံစံမျိုးဒါလေးပြောတယ်အော်ဟုတ်လားစက်ကလေးဆိုရ88လား88ပါရှင်ဟုတ်ရှင်လားတက်တဲ့တော့ပြော88ပါတဲ့ဒါလေးကတရားတော့ဟုတ်တရားကျော်88နဲ့ပြထားတာပါ။ဩတရားလား။စိတ်နှစုကတပင်းဒါ80နဲ့ဗလား။88ပါ။ဩ88ပါဟုတ်တယ်80ရဲ့88ရဲ့51ရဲ့နော်80ရဲ့51ရဲ့တပင်းဒါရဈေးမပါဘူး။ဩဟာလား။လေဗင်းအကျိုးလေးကသမီးကျိုးကြီးပဲက183သိန်းနဲ့ပေးမှာနော်ဒီကျိုးကဒီဆွဲတီးရကြတော့ဟိုပါပေးမှာဆွဲတီးလေးက281ကို228နဲ့ရအောင်228နဲ့ပေးမှာပါဒါလေးက181228နော်183သိန်းရဲ200 288 228နော်228928သိန်းရယ်ဒါလေးက183သိန်းရယ်နော်ဟုတ်ဒီဟာလေးမလားဘယ်ရစီရဒါပဲဟုတ်အခုပျော်ပြီးသွားဒါလေးကကြာတော့မြလက်စွပ်လေးလှလိုက်တာ164သိန်းခွဲလှလိုက်တာကြည့်အောင်ဒါလေးက164သိန်းခွဲပါရှင်မှာပြငောင်းစိမ့်ဟုတ်ဒါလေးက120နဲ့ရပါမယ်เนาะဒါလေးက120နဲ့ရပါမယ်ရှင်ဒါလေးကြိုက်ပြီလားကြိုက်ရင်ပြောเนาะနိုင်လေးနိုင်လေးက104သိန်းနဲ့ပေးထားတာပါ104သိန်းနဲ့ပေးထားတာပါရှင့်ဟွ104သိန်းနဲ့ပေးထားတာပါလှရကွာအကုန်လုံးကြိုက်တယ်အကုန်လုံးလှတရား30နဲ့သတိ5000နော်ဟောလိုက်တာရမ်ဟမ်ဒါဘာလဲစပင်နံပါခေါ်လဲဟမ်
မသွားအောင်ဝါပဲဘာပထပါလို့ကားနေတာဩဟလာဟာဩလာတယ်လာလိုက်တာမန္လီပြိဋ္ဌာန်လောက်တာဒါလေးကဖရဲဥပါဟာလေးလက်ဟုတ်โอเคได้ละก้าวหน่อยตะโอเคทีมาพะเยอุบาရှင်ดีพะเยอุ400จ้าดอ140โอ้พะลองน่ะไปมา140 102ใบเนี่ยยาป่ะเนาะဟုတ်ดาลีสุ102ใบเนี่ยยาบาเมเนาะดาลีสุ102ใบเนี่ยยาบาเมရှင်ดาลีอ่ะ103ดาลีอ่ะจ้าดอ82 ตะไหร่ล่ะดาเลีย82ตะไหร่ตะไหร่82ตะไหร่วะดาเลีย82ตะไหร่ดาเลีย103ดา93ตะไหร่มายามาบาရှင်ลาไล่ตาเนအဆင်းနဲ့တော့45နဲ့45နဲ့ရပါမယ်တဲ့အရန်တန်တယ်နော်ဒီလက်စုတ်ကဒါလေး45သိန်းနဲ့ရပါမယ်ရှင်ဒါလေးဆို45သိန်းနဲ့ရပါမယ်ဒါလေးဆို45သိန်းနဲ့ရပါမယ်ရှင်ကဲအဲ့ဒါဆိုလို့ရှင်ရင်ငကတ်အသေးလေးတွေပြပေးမယ်နော်တမီခုနတော့ကလေးမတ်တဲ့ရောက်တော့ကကြည်တဲ့ငကတ်တန်လန်အသေးလေးတွေရှိရဲ့အဲ့ခုကကြည်ရပန်းအောင်哦မရှိတော့အာအေးဟုတ်တယ်ဒါလေးကဲငကတ်အသေးသေးလေးပြပေးမယ်ဒီမှာနော်ဒီထဲကပဲဟာလေးတွေကြိုက်လဲမမထက်ပြမယ်နော်ဒီကဒါ1နဲ့3တတန်းမြောက်2တန်းမြောက်3တန်းမြောက်ကြည့်ပြီနော်ဘယ်ဟာလေးနဲ့တမီးဩဒီဘက်ကကုန်စည်လေးက53သိန်းနဲ့အယောင်းပါရှင်ကာလီရနော်နှခုမူရင်းဆေးလေးကမူရင်းဆေးလေးက62သိန်းလောက်ပါတာမှာဟုတ်ဒါလေးကို53သိန်းနဲ့ပဲပြီးမှာပါနော်ကာလီ53သိန်းမှာဒီမှာဂုံးတီရဲ့နီလာလက်စွပ်လေးကကြတော့40နဲ့ဘယ်လောက်နဲ့ပြီးอ่ะ45သိန်းနဲ့ပြီးထားတာအရန်တန်တယ်နော်ဒါလေး45သိန်းနဲ့ပြီးဒီနေ့ညမှာဒီနေ့ညဝယ်ရင်ဒီနေ့ညသိန်း50เนาะအလုံးကိုဘယ်သူကန်ထူးမလဲဆိုတဲ့ဥစ္စာလေးကြည့်ရမယ်เนาะအလုံးကန်ထူးနိုင်မကန်ဆန်းနိုင်ပါပြီရှင်ဒါလေးကတတန်း2တန်း3တန်းမြောက်เนาะဒီကနေစရည်ပြီးလိုက်1 2 3 4 5ဒီဘက်ကနေ1ကစရည်လိုက်เนาะ2တန်းမြောက်က1 2 3 4 5 3တန်းမြောက်က1 2 3 4 5ကြည့်ကြည့်ပါเนาะလက်ထက်လက်ကလေးလက်စုပ်ဘလောက်လဲဒီလက်ခလဲလားဒီလက်ခလဲဒါလေးက53သိန်းနေဒါလေးကလက်ခလဲ53သိန်းဒီဘက်ကအောင်68သိန်းနဲ့65နဲ့ရပါဟုတ်65နဲ့ရပါမယ်ဒီအလဲက65ဒီအလဲက53သိန်းမှာ53သိန်းမှာเนาะကဲဒီမှာနှက်ကကလေးတွေကြည့်ပါရှင့်ဒီထဲကအရန်လာတဲ့စိတ်နေရတကယ်ကိုရောက်လာတဲ့အခါကြည့်ကြည့်တကယ်ကိုဖြူဖွေးတန့်ပြီးတော့အရန်ကိုလှတာဒီဇိုင်းတွေရောနော်စိတ်သားလက်ကောင်းတဲ့ဒီဇိုင်းတွေလည်းလာဒီမှာကြည့်ကြည့်ပါရှင့်ဘယ်ဟာလေးကြိုက်လဲကြည့်နော်အလဲရောင်းက 3% နဲ့ 6% မှာအလဲရောင်းလေးကချစ်စရာလေးနဲ့ခံရစိတ်ဟုတ်တယ်ခုခွေတန်တန်တကယ်လာဒီဟာလေးပန့်ပြလိုက်ပါနော်ဒါလေးစင်းလုံးချစ်ချစ်ပါလိုက်ပန့်ပြပေးမယ်နော်ဟောဤပြာဆက်ကလေးဆိုအဆုံးရှိရဗရမားနဲ့ဆက်ကလေးတွေရှိရပြောင်ကောင်းသိန်းဆက်ကလေးတွေရှိရတူရောင်ဆက်ကလေးတွေရှိရအဆုံးရှိရအဲ့လေးစပါလားဟ
ဒါလေးဆိုလို့ရှင်38ခွန်းနဲ့ရပါမယ်ဟုတ်ဒါလေးဆို38ခွန်းနဲ့တိမ်းမယ်เนาะဒီစိတ်နှကကလေးဆိုရင်တန်လန်းလေးက38ခွန်းနဲ့တိမ်းနဲ့ရပါမယ်ရှင်ဒါလေးကိုပြလိုက်အောင်ဒါလေးလှလိုက်တာရမ်းရှင်းလိုက်ရှင်းလိုက်အဲ့နှကလေးပြဆင်းမဟုတ်ဖြုတ်ပြဒီပဲရှင်း Nila naga, bermalai nila. Oh, nila lesu le niga, ho ho. Cuma si baka, sri le tu ibe. Dah lisa ngadai nabe piano. Kehu tena, kehu tena. Macam macam ni. Dah ka lisa nasi tengi kata. ဒီလက်ဆွတ်လေးဆို35တိုင်းနေရမယ်နော်ဟုတ်ဒီလက်ဆွတ်လေးဆို35တိုင်းနေရမယ်နော်ဒီလက်ဆွတ်လေးက35တိုင်းနေရပါမယ်ရှင်ခုနကတော့ငါနှက်အသေးလေးပြပေးဆိုပြပေးရပဲနော် ဒီမှာဒီစလင်ဝလေးဆိုတော့နှက်ခက်လေးချက်စရာလေးเนาะဒီမှာလက်ဆွတ်လေးနဲ့ဝမ်းဆက်လေးပါရှင့်ဒါလေးနဲ့ဒါလေးလက်ညိုပါဒီဟာလေးလားဒါလေးက300နဲ့90 300လေးဆယ်ဦး300နဲ့ဘယ်လောက်လဲ300နဲ့300နဲ့ပေးပါပါဒီလက်ညိုကလက်ဆွတ်လေးเนาะဒီဘက်ကစိန်လေးရောဒီဘက်ကစိန်လေးကကြတော့60နဲ့90သိန်းဘယ်လောက် ลาไล่ได้ยังนะดาลีตะอาละเนาะ69ใบมู53ใบมู53ใบมูงาเซตเนี่ยยาบ่ဟုတ်ดาลีส่ง53ใบเนี่ยยาบ่มั้ยရှင့်เนาะดาลีอ่ะ53ใบเนี่ยยาบ่มั้ยงาเซตใบเนี่ยยาบ่มั้ยเนาะทีนี้ญามาอาปี้ได้ตัวนี้อกုံลงมั้ยกั่นซั้นลงยาบิเนาะกั่นซั้นลงยาบิสอบาเบ้แหว่ๆแหว่รู้ရှင့်ยิน บาเบ้แหว่ๆแหว่รู้ရှင့်ยิน30เนาะสเปนนันลาพะเยอุลาอะไรถ้าพะเยอุเนาะพะเยอุดาลีอ่ะพะเยอุบาရှင့်ตุ๊ดาลีเปียไปปาละอีปีละ30ดาลีเปียละ30เลยดาลีเปียละ30เลยตลอดสัตว์ลงมา60จอเว้ยเนาะดาลีสู้60เนี่ย6ใบ ဒီဟာလေးဆိုရင်တစ်ဆက်လုံးနှစ်ကက်ကိုဒါစိန်လေးတွေလည်းပါတယ်เนาะစိန်လည်းပါနှစ်ကက်ဆွဲတီလက်ဆွတ်ဒါလေးဆိုကြည့်ပြီးကြည့်เนาะဒါလေးတစ်ဆက်ရှိမယ်ပြီးတော့ဒီမှာပလဲလေးဆိုလည်းတစ်ဆက်ရှိမယ်เนาะဒီမှာရွှေရောင်ပလဲလေးရှိပါတယ်ရှင်ရွှေရောင်ပလဲလေးရှိမယ်ဒီဟာလေးတစ်ဆက်ဒီမှာဒါလေးဆိုလည်းဖရဲဟူ ดาสเปนนั่นแหละอามาเนี่ยล่ะไม่ถูกหรอกมะหุตูหยองน่ะสเปนน่ะลูกเปียเอ้ยบ่ได้มะล่ะลูกเมียหอกดาลีอ่ะตูหยองเนี่ยบ่ได้มะเนี่ยหลุดท่าเนาะซวยดีจี้ๆเว้ยยังล่ะมาตักกะดีนี้ญาดาอีตบอจาเนี่ยล่ะเนาะลูกเสียกองน่ะดิว่าซวยไล่ยังล่ะเว้ยดีอ่ะลีชื่อมั้ยพี่ดอ ပြီးတော့ခရံဆွဲဝမ်းဆက်လေးရှိမှာเนาะဒီမှာခရံဆွဲဝမ်းဆက်လေးရှိမယ်ပြီးတော့ဒီမှာဒါလေးကကြတော့ ဒါလေးလဲစလင်းဝလေးပဲเนาะဒီစလင်းဝလေးလဲရှိမယ်ဒီစလင်းဝလေးလဲရှိမယ်ဒီမှာမထက်ဝတ်ထားတဲ့ဟာလေးအဲ့ဟာလေးရှိမယ်ဒါလေးတွေလှတယ်အဲ့ထဲမှာကြိုက်တာလေးရှိရင်ပြောပေးเนาะဒီမှာဒါလေးကကျတော့55သိန်းနဲ့ပဲပေးထားတာပါဒါလေးဆိုရင်55သိန်းနဲ့ပဲပေးထားတာပါရှင့်ဒီတော့
ီထဲရပဲဒီပါအော်ဟုတ်ကဲ့ပါရှင့်ကိုညာရေကျေးဇူးများတင်ပါတယ်ဒီမှာဒီဟာလေးကဆိုတော့ဆက်လင်းဝါလေးလှရနော်ဒီဟာလေးလှပါတယ်မြေုံတခြားဟပ်ပြပေးမယ်ဒီဟာလေးလက်လှနီလာလေးနော်ဟာပြည်မြာလေးဒီမှာနီလာတရန်ချိုးလေးလည်းရှိရနော်ရပါမယ်ဒီမှာနီလာတရန်ချိုးလေးလှလိုက်တာဒါလေးဆိုရင်လဲဒါလေးက860လှလိုက်တာအဲနီလာအကုန်လှတာနော်ဟုတ်အဲ့ဒါ600ကျော်နဲ့ပဲပေးမှာတဲ့ကဲလှလိုက်တာဒီမှာကြောက်တပွင့်ချင်းစီကြီးကြီးလိုက်ပါနော်ဒီမှာတပွင့်ချင်းစီအနီးကပ်ပြပေးမှာဒီမှာဒါလေးဆိုရင်600ချောနဲ့ပဲပေးမှာအရန်ကိုလာဟုတ်ဖျံဆွဲ170တဲ့ဒီမှာတော့အဲ့ဒါလေးဟုတ်တစ်ဆက်လုံး68တိုင်းရပါမယ်ဟုတ်ဒါလေးကလေတစ်ဆက်လုံးကို68သိန်းနဲ့ရပါမယ်တဲ့ short ပေးအောင်မနောက်ထပ်နော်ဒါလေးကဖို့ဟာလာတွက်ပြီးသားလားဟုတ်ပါမှာတွက်ပြီးသားဟုတ်ဒါလေးနဲ့ရှင်ကြည့်လိုက်ပါလားခရမ်းဆွဲတွေကအများကြီးပဲရှိတယ်ဟုတ်ဒါလေးက68သိန်းနဲ့ရမယ်ဒီမှာဒါလေးလည်းရှိတယ်ဒီဟာနဲ့ဒီဟာနဲ့ဘယ်ဟာကြိုက်လဲခရမ်းဆွဲတွေဒါလေးက number 1တစ်ဆက်လေးရင်ပြပေးမယ်နော်ဒါလေးကကျတော့ number 1တစ်ဆက်ဒါလေးက number 2တစ်ဆက်ဟုတ်ဒါလေးက3ဖရာကြိုက်လေဒါလေးက2ဒါလေးက3နောက်ထပ်ထပ်ပြပေးအောင်မယ်နော်3ဒါလေးကကျတော့4ဒီမှာဒါလေးကကျတော့စိတ်များတယ်ဒါလေးကကျတော့စိတ်များပါတယ်ချစ်စရာလေးဒါလေးဒါလေးကဆွဲသီးပုံကစမ်းနေတော့သေးလားဒါတချမ်းလေးနဲ့ဒီမှာစိတ်လေးကတချမ်းလေးနဲ့เนาะဒါလေးက number 4ပါဒါလေးက number 4ပါရှင်ဒီမှာကြည့်4ဒါလေးက number 5ဒါလေးက5ပါရှင်ဟုတ်ဟုတ်ဟိုပါလေတိလာဖုံးပေတတောင်းမှုနဲ့လေမတ်ထက်ရဲ့ messenger မှာလာပြီးတော့မှရေးနေရတော့မတ်ထက်ကဘာဖြစ်ဆိုဟိုဒါကဟိုမပေးဘူးဆိုတာမရှိဘူးပေးမယ်ဒါပေမဲ့အခုတစ်ခါလေကျတော့ဒီမှာအလုတ်ကလေးနည်းနည်းလေးရှုပ်နေတာလေးလည်းရှိရနော်အဲ့ဒါဥခါလေတတောင်းမှုနဲ့ဘာလုပ်နေညာလုပ်နေပေါက်ကြရည်မှန်နေတိလာအဲ့တတောင်းမှုနဲ့嗯心得成了心得成了哦森林瓦里啦ဒါလေးပြောရလားဟုတ်ဒါလေးက45တိန်ဟုတ်ဘယ်လောက်နဲ့ပြမှာလဲဒီမှာလဲတို့ရဖန်အောင်အဆုံမပေးတော့ဝေးနေတော့သူကကိုယ်လာပြီးတော့ပြောတောင်းနဲ့လှုပ်စားတယ်တောင်းနဲ့လှုပ်စားမလားตะตองเนี่ยเราไปเลิกซะมาแล้วเอ๊ะไปเลย35ตังค์เนี่ยอ๋อ35ตังค์เนี่ยยามเลยชิเสียยังก้าวน่ะทีอ่ะเลยอ่ะหอบนายีล่ะนายีเนี่ย104ตังค์เนี่ยไปท่าราบานายีเนี่ยชื่อเยงวยองนี้เว้ยแล้วชื่อเยชวยองเนี่ยแล้วชื่อเยเนาะลาตะมิล่ะเอ๊ะปะไปมั้ยเนาะนายีเลดิก็ชื่อบาระဒီမှာဒီလိုမျိုးလေးလဲရှိသေးရဲ့တိလာဒါလေးကဘာဒီဇိုင်းသမီးမဟုတ်ဘူးဒီကျိုးကြာငါယူမဟုတ်ပါဘူးအဲ့ခုနကမဲပေါက်သွားတယ်တက်ရောက်တော့ငါခုလခုလဖြစ်နေအဲ့လေပင်ထောက်ထားတဲ့ page ကိုသွားလေဘာဖြစ်လို့မမထက်ရဲ့ page တဲ့ကိုဝင်လာလဲအဲ့ဒီတရားနန်းဆိုင်နည်းနည်းလေးပြောပြလိုက်ပါဦးတပေါင်းလိုချင်တာပဲသိရဲ့အချိုးစားကိုဘာမှမသိကဲဒီမှာဒီရဲ့ဥစ္စာလေးလဲလာတယ်နော်ဒီနိုင်လေးလဲရှိမယ်ဒီမှာဒီလိုမျိုးနိုင်လေးလဲရှိရဲ့ချစ်စရာကောင်းလိုက်တာဒီမှာဒီလိုလေးလဲရှိမယ်ဒီလိုလေးလဲရှိမယ်နော်ဒီမှာ
အဲ့တတောင်းလို့ခြင်းမမထက်ရဲ့ page တဲ့ဟိုဘသူမှမလာဘူးတိလာမမထက်ရဲ့ page မှာလည်းကိုင်မဲ့သူဘသူမှမရှိဘူးဒီမှာဒီ where you am ဆိုရအောက်ကလင့်မှာဈေးရောင်းเนี่ยအောက်ကလင့်တယ်ဟိုပဲလာရမှာလို့ခြင်းနဲ့တတောင်းเนาะကောင်းလေးလားကောင်းမလေးလားမသိဘူးเนาะအေးဟိမလေးရေဒီမှာလေးနည်းနည်းလေးအပြင်းပြေပါတော့ခုလောက်အားသေးလိုက်မမတဲ့အခုထိစီဦးမပေါ့တူတယ်ဟိမလေးမမတဲ့ပြောပြမယ်ဟိမလေးကိုလေအရန်တန်တဲ့လက်စွပ်လေးတစ်ခုပေးမယ်ဒီဟာလေးက80နဲ့ပဲတအားကိုတန်တာဒီမှာကြည့်တကယ်တန်တာဒါ88သိန်းဒါ80ဟိမလေးလေလက်ထဲရောက်လာလို့မတန်ဘူးဆိုရင်ခောက်ဆွဲကြည့်လို့ရဒီမှာဒီဥစ္စာလေး88တိုင်းကတော့အရန်ကိုလှလို့တိလာဟိမန်ဒီမှာအရန်လှတာပဲဟောက်ဟောက်ပြပေးမယ်ရှင်ဒီမှာနာယီလေးတွေနော်ဒီမှာဒီနာယီကြိုက်လားအခုဝတ်ထားတာလေးကြိုက်လားအဲ့ခုနကတောင်းလာတောင်းနေတယ်နော်သူအေးနော်မပေးတော့သူတခြားလူပဲပေးတော့မယ်ဘာဖြစ်ဆိုတတောင်းနဲ့လှုပ်စားနေလို့ပြောလို့ပြောလဲစားနေတော့ပြောတာတန်အောင်မပေးတော့ငါ့ပြောလို့မပေးတော့အတယောက်တခြားလူပဲပြန်ဖောက်ပေးလိုက်တော့မယ်ဟုတ်တယ်နော်ဆိုင်းသိလားမမတက်ကိုလာပြောနေရชกการิชกีน่ะล่ะพี่อ๋อแม่แท้ใจตาเลยชวยพี่แล้วยาวมาแล้วเซอร์ไพรส์ซีเนี่ยปีเมแกเซอร์ไพรส์ซีเนี่ยปีเมยาวมั้ยဟုတ်ခုနကအချစ်ဆုံးတဲ့စကားပြောနေဘယ်ရောက်ဝိုင်းလဲချစ်ဆုံးလေးဒီမှာဒီရဲ့ဥစ္စာကိုယူရင်ယူမယူလို့ရှင်ဒါလေးယူလိုက်ဒါလေးက88သိန်းဆိုတော့တော်တော်ရုတ်လာလို့ဒီမှာတစ်လုံးနဲ့လက်စွပ်လေးအရန်ကိုတန်လို့ပြတာဒါလေးနော်88သိန်းရှမ်းကိုတန်လို့ဟုတ်ရကြလေးလက်စွပ်ပြမယ်200ဝန်းကျင်နဲ့ဟုတ်ပြပေးမယ်နော်ဒီမှာလှလုံးလို့တရားလေးလဲငေးနေရနေငေးလိုက်အောင်မှာဒီမှာလှလုံးအာကြည်နော်တရားတပွင့်ချင်းစီတိုင်းကိုလှတာနော်နော်ဘယ်လောက်လဲ1600အနောက်ကတုံညတော့ဖြုတ်နေဟုတ်1183သိန်းနဲ့ရမယ်เนาะတရားလေးဆိုတပွင့်ချင်းစီရမ်းလာတယ်ဒါလေးကြိုက်တယ်ဆိုအပြင်မှာလည်းလာကြည့်လို့ရတယ်เนาะဒါလေးအရန်ကိုလာတာတိုက်ရတည်သက်နေရပဲလက်ရဒီမှာချက်စုံလေးဒီရဲ့နှက်ကွင်းကိုကြည့်ကြည့်လိုက်စဉ်းစားလို့ရစဉ်းဝိုင်းလားမစင်ကြမှာတော့ပြောတော့ခေါ်ဟုတ်나이လေးရလေဒါ104သိန်းသမီးခုနကတော့나이နှလုံးလေးလေအဲ့ဒါဈေးလေးဖတ်ပြပေးပါလားအဲ့ဘူးထားခဲ့လိုက်တော့သမီးအဲ့ရွှေရောင်နှလုံးလေးရဲ့ဈေးကိုတို့ပြလိုက်ရချားလေးဥစ္စာပြပေးမယ်နော်105သိန်းလေးဒါဟုတ်ဒါလေးကတော့115သိန်းနဲ့4000ကို84သိန်းနဲ့ရပါမယ်99သိန်းကိုစားခုနကကြောက်ကြီးနဲ့လက်စွဒီရဒီရပါတာဒီရပြောရလားဒါလေးကဖရဲဦးနော်ဟုတ်ဒါလေးကဖရဲဦးပါဒါလေးက140ကို102သိန်းနဲ့ပေးထားတာဟုတ်ပါ102သိန်းနဲ့ပေးထားတဲ့ဥစ္စာကိုအခုဒါချစ်ကလေးလိုချင် short ပေးမယ် surprise ပေးမယ် surprise ပေးမယ်တဲ့ surprise လုံးလိုက်တော့ချစ်ကလေးဒါလေးကြိုက်လားဒါလေးကြိုက်တယ်ဆိုကြိုက်ကြိုက်တယ်တစ်ခါရေးလိုက်တော့ကဲချစ်ကလေးရေဒီမှာဒါလေးကကျတော့ယောက်ျားလေးလက်စွပ်လေးပြပေးရနော်ဒီဟာနှက်ကွင်းရှိပါတယ်အဝါကြီးတဲ့ဩအဝါလားအဝါ35သိန်းကိုဘယ်လောက်ထက်ရှော့ကို35သိန်းနဲ့ပေးထား35ဟုတ်ဘယ်လောက်ထက်ရှော့လို့ရသေးလဲတမီအဲ့မျိုးနောက်ထပ်တစ်ကွင်းရှိသေးရရှိပြပေးလားအာနာတူဒီမှာဒါလေးကနောက်တကွင်းပဲအဝါကြိုက်လဲဒါလေးလည်းအရန်လာပဲဒါကလေရွှေရင်းဝနဲ့တော့သွားတူပဲဗျာသိလားဒါလေးကရွှေရင်းဝအရင်နဲ့တော့သွားတူပဲခုလိုမျိုးညိုဖန့်ဖန့်နဲ့မှမလိုက်ဘူးသူကလေရွှေရင်းဝအရင်လိုမျိုးဝါတဲ့ဘက်ကိုတန်းတဲ့လိုမျိုးလေးလှလိုက်တာအရန်မှာဟုတ်ဒါလေးကြိုက်လားဒါလေးကြိုက်ရင်လည်းပြောပေးပါ30
แกเช็คกะเลยเช็คกะเลยอยู่มั้ยสุดาลี30เนี่ยอยู่ไล่ตะแกดาลีอยู่ไล่เนาะย่อดาลีอ่ะซีลีตบไปละสวยละนานๆสวยนานๆละสวยทีมาดาลีส่วนยิง30เนี่ยပဲอยู่ไล่ดอเด้ตะแกโหตันเนี่ยดาลีเนาะเช็คกะเลยเช็คกะเลยลงไล่ป่ะเช็คกะเลยဟုတ်လားဒါ35နေတယ်ဒါလေးက30ချက်ကလေးဒါ30နဲ့ပေးမယ်ဒီဟာလေးက35နဲ့ပေးမယ်30ရဲ့35ရဲ့ချက်ကလေးဒါစဉ်းစားလိုက်ပဲဟာလေးကြိုက်လေလို့လှတယ်เนาะနောက်ခုစလုံးလှတယ်ဒါကတော့ရွှေရုံးဝါနဲ့သွားတူနေ35သိန်းနဲ့ဒါက30อืมဟုတ်တယ်အဲ့ဆိုဒါလေးက35တိန်ဒါလေးအရန်လာတယ်ချက်ကလေးဒါလေးယူမှာလား35တိန်နဲ့ဒါလေးကအလဲရောင်းကဒီဆိုင်မှာ 3% 6% အဲ့ဒါကိုမှဒီနေ့ညကန်ဆန်းလို့ပေါက်လို့ရှင်တော့ကန်ထူးသွားရင်တော့50ရမယ်เนาะဒီနေ့ညဟုတ်လားဟုတ်လားဘာခွာလဲတော့တခုကတောင်းတယ်နော်တခုကတောင်းတယ်ဈေးမတော့တူတူပဲတောင်းတောင်းပြောဟုတ်ဟုတ်မေးကြည့်ပေးမယ်နော်မေးကြည့်ပေးမယ်ချက်ကလေးအဲ့ဘယ်လောက်လဲသမီး50ဘောနေမှာ96,600မှာဘယ်လောက်လဲဟုတ်96,600 ਨੇ 82 သိန်း ਨੇ ရအောင်။ ਓ ဒါလေးတန်လိုက်တာ82သိန်း ਨੇ ရှဲတန်စိတ်အပြည့်เนาะရွှေနဲ့စိတ်နဲ့နာယီလေးပါဒါ80နဲ့ဟုတ်လား82သိန်း ਨੇ ဟဲ့တန်လိုက်တာဒါလေးက82သိန်းပဲတန်လိုက်တာဟဲ့ဒါလေး82သိန်းမှာဒီနာယီလေးက82သိန်း ਨੇ ရမယ်เนาะဒီနာယီလေး82သိန်း ਨੇ ရပါမယ်ရှင်သမီးဒါလေးဖြုတ်ပြီးတော့อ๋อไอ้ทีโลนี่หลุดจริงๆทีโลนี่ปะจ๊ะเกดาลีอ่ะ82ตังค์เนี่ยไปบามั้ย32ชิกะลี32ตังค์เนี่ยไปไล่มั้ยเด้อะอะอายอายุช่อทาไปเด้ชิกะลีเนาะโนโนโนหล่าไล่ดาดาลีมาดาลีอ่ะ30เนี่ยมา2ตังค์เนี่ยไปไล่ป่ะมั้ยเนาะที่มา32ตังค์เนี่ยไปไล่มั้ยชิเสียอ่ะดิล่าไล่ตา32ตังค์มาดีนายีเลี้ยง80เนี่ย2ตังค์แก82ตังค์อยู่ท้าไล่เนาะกั่นทูโต50ป่องเองเนาะ20เนี่ยเว้ยล่ะ22ตังค์เนี่ยย่าออกมาเนาะคุณน่ะ35ตังค์ตันนี่แหละไปป่ะဒီမှာဒီနှကက်ကလေးရောအဲ့35သိန်းနဲ့နှကက်ကလေးရောပြပေးပါလားဆိုဟုတ်မှာဟုတ်နှကက်ကလေးလည်းအရန်လာအဲ့မဟုတ်ဩတဲ့လားဟုတ်တယ်ဟုတ်တယ်ဒါကြောင့်ဟိုမှာနဲ့တူတာအဲ့ဒီဒီရာနဲ့တူတာဒီဒီဒီရာဩဒီမှာယောက်ျားလေးဥစားနှစ်ကွင်းပြထားတယ်ဘယ်ဟာကြိုက်လဲလက်ညိုးနဲ့နှစ်ကွင်းမှာဒီမှာချက်ကလေးဒီမှာဒီနှကက်ကဒီနှစ်ခုဒီမှာဒီလိုလေးဝမ်းဆက်လေးဝတ်ပြပေးမယ်နော်ဟုတ်ကဲ့လက်ကြော်လက်ဆက်ဒီရလားဟုတ်အဲပိုင်ရှပေါ်တော့မှာကဲဒီမှာပြပေးပါမယ်နော်နှကက်ကလေးကိုပြပေးမယ်နော်ဟုတ်ဒီရလေးကဒီမှာဒီမှာချက်ကလေးဝတ်ပြပေးမလို့ဒီမှာဒီနှကက်ကလေးဝတ်ပြပေးပါဟုတ်ဝေဘက်လက်သွေးရချုပ်လိုက်ပြီနော်80တန်တကွင်88တန်တကွင်နော်ဒီမှာဒါလေး80တန်တကွင်88တန်တကွင်လက်စွပ်လေးပါရှင့်ဒီမှာပါဒီနှကက်လေးရှမ်းလားคือละละมละละขอกดละဒီမှာဒါလေးကတော့တန်လန်းလေးဒါလေးကတော့ဒီလက်စွပ်လေးနဲ့ဝမ်းဆက်ကလေးဒီနှကက်ကကျတော့ဒီလက်စွပ်လေးနဲ့ဝမ်းဆက်လေးเนาะဒီမှာပါရှင်ငငယ်တော့ထိုင်ထားလိုက်ရပါလေစတိတ်စင်မထပ်ထိုင်ထားလိုက်လောက်ခဲ့ဘူးလားလောက်ခဲ့ဘူးလောက်ခဲ့ဘူးလားလောက်ခဲ့ဘူးအဲ့ဆိုစားတော့လို့ပေါ့သူကအိမ်စာမလုပ်ဘူးဆိုလာခဲ့ဆိုအမဆရာမလူလီလေ
อ๋อชราบเต็มยาวนะขา50ซุอะเดี๋ยวลุกขันอ่ะบูล่ะทีมาทีนักแกเล่ฉิเสียอ่ะเลยล่ะเนาะทีมาทีเว้ยก็จะรอทีโดเลยอืมเอ๊ะเนี่ยเอ๊ะโอเคมาสิจะลืมไม่ได้หรอมะล่ะအဲ့ဒါဆိုလို့ရှင်ရင်မတ်တက်ကခြားလေးတွေပြမယ်ဟိုနီလာလေးတန်လန်းလေးအနောက်မှာဟုတ်ပါအေးဟုတ်တယ်အဲ့ဒါလေးအဲ့ဒါလေးပြမယ်သမီးရောက်ဒါလေးရဒီမှာကတ်လာဒီမှာဒီလက်ဆွတ်လေးကြံသေးရဲ့เนาะဒါလေးက330နဲ့ပေးထားတာအရန်လာလို့ဒီမှာနီလာနကတ်လေးချစ်စရာလေးလှလို့ပါဒီနီလာနကတ်လေးဈေးလေးပြောပေးမယ်เนาะนีนานักลีก็60 40เนี่ยบลาวเนี่ยมาแล้วอันนี้อ่ะ44เนี่ยยาบามั้ยเออดีนักลีเนาะ44ตึ้งเนี่ยยาบามั้ยရှင်คุณน่ะตรงอ่ะนี่นายีเล็ก84ตึ้งอ่ะอย่างตันน่ะเนาะ84ตึ้งหมดล่ะอ๋อ82ตึ้งเนี่ยဟုတ်82ตึ้งดาลีอ่ะจ้ะတော့80เนี่ยบะน่ะตึ้งน่ะไม่ติ86ล่ะ84ล่ะติดาลีดิ30ဟုတ်ดาลีอ่ะจ้าတော့สลิงวะလေးပါရှင်เนาะสลิงวะလေးပါဒီอ่ะလေးอ่ะตึ้ง30เนี่ยไปท่าสลิงวะလေးပါดาลีอ่ะจ้าတော့นกกะလေးပါရှင်ดาลีเนี่ยดาลีเนาะกิโลลีบาชิยันโหล่าตลอดลีล่าเนาะโหอนีแกจี้ไล่เห็นลีโห18ตังค์30ตังค์นี่โหลမျိုးลีชวยป๊าป๊าลีน่ะลีโหป๊อๆลีคัดท่าราမျိုးไม่เข้ากูเนาะไอ้เจ้ามาเสอถุยีเวแพล่าไล่ดางะตะมีลียุ้ยแทดแต่ดอแกกูตะมีลียุ้ยแทดแต่ดอแก17ตังค์กว่าเนี่ยไปท่าเอ17ตังค์กว่าเนี่ยไปท่าได้ชิเสียลีนี่มาจิบอ๋อ740ตึ้งกว่าเนี่ยไปท่าเลยตมอดีเลยเออ740พุชิชอบไม่กูดีมาดาลีอ่ะ12ตึ้งกว่าเนี่ยไปท่าเลยชื่อดีล่ะน่ะမျိုးเลยชื่อมาบาชิถ้ายุ้ยจินถ้าปะไปอูมันเนาะดีมาดาลีอ่ะ12ตึ้งกว่าบามาถ้าปะไปมันเนาะดาลีอ่ะထပ်ပြပေးမယ်ယောက်ျားလေးလက်စွပ်နှစ်ကွင်းဩဆက်ပေးမယ်ဟုတ်တယ်ဒါခုရဲ့သမီးအရင်ခောက်ခောက်တွေဝင်ဆက်ပေးမယ်ဆက်ပေးနေရှင်ကဲသမောလေးရောတဲ့ကဲအဲ့လေသူတို့အမေကိုလေအလုလုနေအမြင်တနာပြီးခွဲပေးချာကလေးတွေသူအမေလေးဘလားတနာစရာကตะมีดิตะโลမျိုးတွေမမတမ်းမကြိုင်သူတို့မကြိုင်တိကိမပြဆက်ဒီနဲ့တည်ရတယ်ဟုတ်တယ်ဒီလိုမျိုးလေးဟုတ်အဲ့လိုမျိုးကြီးရှိတယ်ဟုတ်ဒီဘုတ်ကတ်ကြားလိုက်လာလိုက်ပြီးဖြတ်လာตะมีဒါလေးရအောင်အဲ့ဒီကလေးရ80တိုင်းဟုတ်တူဖုန်းเสียอะไรเฮ้ยนี่ด้านน่ะนี่ไงอ๋อเอ๊ะเดี๋ยวใส่ตัวบ่เลยอ่ะเอ๊ะฮะล่ะตันตาเป้หมดล่ะอ๋อซวยดีตอเสียแกตะมี้รู้2รอบเซ็นตูเลยวุโลยาเด้นักคู่ชื่อเยอะอะไรใจล่ะเตียลีนักคู่ชื่อเยตะมี้ซี้เลียบลาวแล้ว23ตัง9000บลาวเนี่ยดีมาชิเสียลีเซ็นตูเลยซวยดี16ตังค์เนี่ยได้มั้ย16ตังค์เนี่ยได้มั้ยเด้23ตังค์ครับดาเล่ล่ะทีมาตะมี้ทีมาตะมี้อยู่ยีทีมาเซนดูเลชื่อไอ้อยู่มั้ยล่ะอยู่เจ็ดล่ะไอ้โหမျိုးเซนดูเลแกไม่มีปี้หินปี้อ่ะตะคู่15ตังค์ทาไปไล่တော့ก็เล่ดิแกก็จะวิลีเนี่ยแกนายเอาโกตะยอก15ตังค์เนี่ยสิบไปไล่ไปเนาะตะมี้ดอเลนายเอาแกวันมนาตะมี้ดีนายเอาแกดีมา
နှစ်ယောက်ကိုစင်တူလေးနော်ပေးလိုက်ပြီอืมမေမေရွေးပေးလိုက်ပြီကဲတမောဒီလေးဒီမှာနှစ်ယောက်တစ်ယောက်ကို15သိန်းနဲ့နှစ်ယောက်ကဲဒါမျိုးလေးတွေထပ်လိုချင်သေးရဲ့ဆိုတော့ခုနတော့ဥစ္စာလေးက12သိန်းနော်ကဲကြိုက်တဲ့သူယူလို့ရတယ်ဒါလေး12သိန်းอ่ะယူလို့ရတယ်နော်ဒီမှာဒါလေး12သိန်းอ่ะဘသူယူချင်သေးလဲယူလို့ရ12သိန်းနော်ရှင်ဒူးစီလေးချက်ပါရှင်ဒူးစီလေးရသမီးကြီးဟာဟိုက362သိန်းလျှော့ရသေးကဲသမီးတို့ရေကျမ်းမာချမ်းသာပါစေတို့ရဆန္နာရေပြည့်ဝရေအန်ဒီရကင်းလို့ဘေးရှင်းပါရေနော်ဆန္နာနဲ့ဘဝနဲ့ဘဝမှာတထက်သေးကြပါစေအမြဲတမ်းလွတ်လပ်ပျော်ရွှင်စွာနဲ့ပဲဘဝကိုရှောင်လန်းနိုင်ပါစေနော်လူရဲ့ဆန္ဒအရာမှန်သမျှအားလုံးဘဝနဲ့တတ်ထက်သေးကြပါစီကံကောင်းခြင်းတွေအများကြီးလည်းရပါစီเนาะပျော်ရွှင်မှုတွေလည်းအများကြီးရပါစီရှင်မိမိထက်ကပျော်တယ်လို့မျိုးသမီးတို့လည်းပျော်ပါစီဆုတောင်းပေးပါရယ်เนาะကဲဒါလေးပါ350ပေါက်လိုက်ပြီးပြီတဲ့ဒီမှာပြောနေရဟုတ်တယ်350ပေါက်လိုက်ပြီးပြီเนาะသမီးဟုတ်တယ်သမီးတို့နေရဖို့ပေါက်စီခြင်းတာလာလို့လဆိုလေးတရား134သိန်း5000တရား134သိန်း5000ဒါစိန်ပွင့်အကြီးပဲအလဲအတပွင့်တရားတရားဟုတ်84သိန်းနဲ့ရအဲဒီလဆိုလေးကယောက်ျားလေးလဆို84သိန်းနဲ့ရပါမယ်လေရှင်မတ်ထပ်ပြောရလေဒီနေ့ညမှာဒါလေးက53သိန်းနဲ့ပေးရအရန်တန်တယ်အဲ့လိုမိန်းကလေးတွေရတယ်ဘယ်တော့မှဒီဟာလေးလားဒါလေးက30နဲ့ပေးထားတာပါဒီမှာနှစ်ကက်လေးလိုချင်လဲရှိရယ်ဒါလေးတန်းလန်းလေးနော်ဒီဘက်ကရှိရယ်တင်တော့ဒီမှာလဲတပြားခေယောနောက်ထပ်တခြားဟာလေးခြားဟာလေးဝတ်ပြလိုက်အောင်မဒါလေးလည်းရှိမယ်ဒီလိုလေးနဲ့လဲတွဲလို့ရတယ်ဒီဟာလေးနဲ့လဲတွဲလို့ရတယ်เนาะခြိုက်တာယူကြပါရှင့်ခြားဟာလေးပါလေးပြလိုက်ရမယ်လေဒါလေးဆိုဘယ်လောက်လောက်ရှိတယ်ပစ္စည်းလေးချက်စရာလေးပစ္စည်းလေးဆို30လုံး63သိန်းกว่าပါဩဟုတ်ပြောင်းပါဟုတ်ဒါလေးဆို30လုံးကို63သိန်းกว่าပါပြောင်းကောင်းစင်းလေးเนาะချက်စရာလေးဟုတ်โอ้ยอะลิคันซวยๆดีปันลิปะไปบาดีมาดีนาหีลิอะยังตันนาดีนี่ดาลีอ่ะ82ตังค์แน่ๆไปทาราเนาะ82ตังค์แน่ๆไปทาราบาดีนี่ญาดีมาจิโอบลาวชึเสียกองแล82ตังค์ซอตลอดยี้โอตันนาพิ้วซันนี่มวยนั้นนั้นไซเอ็งเจนั้นไซเอ็งเจนั้นไซเอ็งเจลาเลยมั้ยเอ้าเตลาเล่มมั้ยล่ะเล่มมั้ยโอ้ตองตะหลอกเป็ดตัวแกดาลีอ่ะ82ตังค์เนี่ยไปท่าอ่ะเนาะยังโหล่าอ่ะว่ะชุยแล้วอันตรายสิ่งแล้วอเป้เว้ยดีนี่เหวได้ตัวนี้อ่ะดีนี่เหวดีนี่กั่นทูโดดีนี่ป่าวเองตังค์50กั่นทูโดย่าได้ด้วยดีนี่ป่าวตัวเองเนาะยังโหกั่นกาวน่ะเว้ยเนาะแกอะล่ะส่วนมาแต่ตะชาหาลีปะไปมั้ยเนาะคุณน่ะเราอยู่ไปอ่ะจิซุอ้ายติดมาเลยกูตะมีเลยจิซุติดมาดิสเออชิเสียเลยดาลีดาลีอ่ะบาลีเลยอันนี้เจอในเทมหาเลยค่ะแล้วช่วยเนาะทําได้2ข้อนี่ล่ะครับตัวอยู่ว่า97ตะยอมล่ะครับซื้อกลับไปได้มั้ยโอเคโอเคส่งกลับไปได้มั้ยโอเคมาที่ค่ะเดี๋ยวเซ็นให้ဒီရတယ်မဆောင်းလေးဆိုရင်16သိန်းနဲ့ရမယ်တဲ့ဒါလေးနော်ဒါလေးက16သိန်းနဲ့ရပါမယ်ရှင်哦ဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ရပါတယ်ရှင်ဒီမှာဒါလေး16သိန်းနဲ့ရမယ်နော်16သိန်းမှာ16သိန်းမှာရှင်ရိုးစားလေးဆိုအရန်လာပဲခရံစွဲလေးအောက်လာဟေး73သိန်းနဲ့ချက်ပေါက်မှာ OK ပါဟာလာကဲဒါလေးဟဲတန်လိုက်တာ16 73သိန်းဟဲ
တမီးတို့ဒါလေးတွေဝယ်ရမှာနော်ဒါလေးဆို73သိန်းနဲ့6ပေါက်ကနေယူွားပြီတကယ်ဒါလေးဆိုယူရမှာဒီလိုမျိုးလေးတွေယူရမှာစိန်ဖွေးတန့်နေရပဲဒါတလုံးနဲ့လေးဆိုဘလောက်ထိကောင်းလဲဒီမှာချစ်အောင်အင်းကဆမ်းမဲလဲထည့်ပေးပါတယ်ဒီမှာချစ်အောင်ဒါလေးဆို73သိန်းဟေးอ๋อโอเคโอเคนกาเล็กๆก็เลยดาမျိုးအကြီးလဲရှိရဲ့အသေးလဲရှိရဲ့ဒါလေးဆိုဘယ်လောက်လဲနกาလက်ကောက်ဒါလေး73သိန်းနဲ့โอเควาပြီတဲ့ကဲချမ်းမချမ်းသာပါစေရှင်စီးပွားလက်လာပါသည်ဒီတက်မကဒီရေအလားသိုးပွားပါစေเนาะဒီယသနာဝင်နှင်းนี่ကနေစပြီးစိတ်ချမ်းသာကိုချမ်းမာနဲ့စန္နာနဲ့ဘဝတထက်ထဲကြပါစေစိတ်ချမ်းသာကိုချမ်းသာရှိပါစေเนาะဆုတောင်းပေးပါတယ်ရှင်ဆုတောင်းပေးပါရစေ။ဒါတည်းကို150ရပါမယ်။ဟုတ်။ဟုတ်။အော်ယောက်ျားလေးနာကြီးရဲ့ပြပေးမယ်ပြပေးမယ်နော်။ယောက်ျားလေးနာကြီးပါရှင့်။ပြပေးမယ်နော်။ဒီမှာယောက်ျားလေးနာကြီးစိတ်အပြည့်ပါပဲရှင်။ယောက်ျားလေးနာကြီးရနော်။ဒါကဈေးနှုန်းလေးကကြာတော့ဈေးနှုန်းလေးက388သိန်း5000မှာတရား98သိန်း5000အမောမကြည့်ရအောင်အမောမောတရားနဲ့130နဲ့ရမယ်တဲ့ဒါလေးနော်ဒီမှာ130နဲ့ရပါမယ်ရှင်တိတိဆိုင်ဆိုင်ဆိုလို့ရှင်ချက်ပေါက်ကိုသွားလိုက်နော်130ဘယ်လိုရေးစစ်ဩဒီမှာလေးတရားလဲပြနေရလေ82သိန်းလေးဒါတရားနဲ့4သိန်းလေးတရား4သိန်းရဲ့82သိန်းရဲ့ပါရှင်းဖို့ပြုတ်ပါလားဟုတ်ဒီမှာစိန်လေးနဲ့ဒီလိုမျိုးငွေရောင်လေးလိုချင်လဲရတယ်เนาะအဖြူရောင်နဲ့ရွှေရောင်နဲ့ဖြူရောင်ရဲ့ရွှေရောင်ရဲ့ကြိုက်တာယူပါရှင့်ဒါလေးဆို82သိန်းနဲ့အရန်တန်တယ်ဒီရလေးယူအေးအဲ့ဒါဆိုအဲ့ဒါပဲယူပါကဲဒါလေးကကျတော့100နဲ့4သိန်းနဲ့ပြီးမှာပါကြိုက်တယ်ဆိုတိတိဆိုင်ဆိုင်အဲ့မှာချက်ပေါက်မှာတော့ပြောပိုင်ရှင်ရှိကိုပိုက်ကဲကိုပိုက်ရေလောက်ပါအောင်ရှင်လောက်ပါအောင်ရှင်ကိုပိုက်ရေကိုပိုက်ရေဟုတ်ချက်ပေါက်မှာသူကြည့်နေမိတ်ဟုတ်လားအမလေးရေဒီဟာလေးရလေး88သိန်းနဲ့တော်တော်ရွတ်လာ85နဲ့ပြီးမယ်တဲ့အများကြီးရှော့ထားပေးရတကယ်ကိုလာတာရရဲ့ဆက်ဆက်ကိုလာတာဒီမှာရန်ကိုလာပါတယ်ရှင့်ဒီမှာစုံလေးဆွဲပြပေးမနော်ဒီမှာအရန်ကိုလာတာပါပဲရှင်ဒီမှာလေးရေဒါလေးယူရင်တော့လုံးဝမမောင်လုံးဝမမောင်စိတ်တအားကောင်းတယ်မကောင်းရင်လေးသိရမလားမကောင်းရင်ဘလိုတွေလုံးနေရလဲဆိုတော့သိရမလားဒါကောင်းလို့ကောင်းတယ်လို့ကိုအာမခံပြောတာမကောင်းဆိုကောင်းပြောမှာကောင်းတယ်ဆိုလုံးဝပဲ very much good ပဲပြောဒါလေးက85နဲ့ပြလိုက်မှာနော်ဒါလေး85နဲ့ပြပါကဲကိုတန်တာပါဒီမှာ85နဲ့ကဲကိုတန်တာပါရှင့်85နဲ့အော်အေးငကားလက်ကအသေးလေးရောဒီထက်မှရှိရပြီးအကြီးရောဈေးလေးပြောပေးပါအောင်ဒီမှာထပ်ပေါ့ငကားလက်တော့ဒါက206သိန်းကိုဘယ်လောက်နဲ့လဲတွက်လိုက်206သိန်းဟုတ်ဒါလေးက206သိန်းမှာ206သိန်းကို150နဲ့ရအောင်။အိုး150နဲ့ရမယ်တဲ့။အာလှလိုက်တဲ့လက်ကောက်ကြီး။ဒါလေးက150နဲ့ရမယ်တဲ့ဒီမှာနော်။150နဲ့ရပါမယ်ရှင်။တမိတည်တည်လေးရှိသေးရဲ့။ဟုတ်ပြီ။ဒါလေးတွေက150နဲ့ရမှာပါ။ဒီနှကားပိတ်ပိတ်နေရှိသေးဒီနှကားဘာဝ150သူက52နဲ့ရအောင်ဟုတ်သူကကျတော့52သိန်းနဲ့ရပါမယ်ဒါလေးက52သိန်းဒါလေးကကျတော့100နဲ့50ဒါက52သိန်းမှာရှင့်ဒီမှာဒီကျိုးလေးပါယူလိုက်ဒီကျိုးလေးကြိုက်လိုက်တာလှလိုက်တာဒီကျိုးလေးချစ်စရာလေး
ဒါလေးရကြတော့183သိန်းနဲ့ပြီမှာကျူကြီးပဲဟိုလေဆွဲတီးရကြတော့228သိန်းနဲ့ပြီမှာเนาะဒီမှာဒါလေးက150 150 50နဲ့3သိန်းမှာရှင့်เนาะ50နဲ့3သိန်းမှာဘာလေးလဲသမီးဟွန်းဩအေးကဲအဲ့ဒါဆိုရင်ယောက်ျားလေးလက်စွပ်လေးခုနတရားကျော်လေးကိုဘလောက်နဲ့သွက်ထားလဲအမခုနတရားကျော်လေးက84နဲ့ရအောင်ဩဒါလေးဆို84သိန်းနဲ့ပေးမှာနော်ဒီယောက်ျားလေးလက်စွပ်ဒါလေးဆိုတော်တော်ကိုလာ84သိန်းနဲ့ပေးမှာပါဒါလေးဆို84သိန်းနဲ့ပေးမှာပါရှင့်84သိန်းမှာနော်ဒါလေးက84သိန်းမှာဒီမှာခရမ်းဆွဲလေးဝမ်းဆက်ကြိုက်တယ်ဆိုနေပြောပြပါဒီလိုမျိုးလေးเนาะခရမ်းဆွဲလေးပါရှင်ဒါလေးလည်းလာခုနပထမအဆုံးပြလိုက်တဲ့ဟာလေးခရမ်းဆွဲလေးရမ်းလာเนาะဒီမှာဒါလေးဆိုရွှေပလဲလေးအရန်ချစ်စရာကောင်းနေရင်လာလေးเนาะပလဲဆောင်တာလတ်လာပါရမ်းကောင်းနေဒါလေးอ่ะ ကဲဒါလေးဆို18သိန်းနဲ့ကဲတယောက်လောက်ယူလိုက်ပါဒါလေးချစ်လို့မမထက်ကဒါလေးကို18သိန်းနဲ့ပါဒါလေးယူလိုက်ပါလား18သိန်းနဲ့အပြင်မှာပူလာတယ်เนาะအပြင်မှာပူလာဒီထဲမှာကျတော့ကာလာလေးအလိုလေးဖြစ်နေလို့အပြင်မှာရမ်းလာပါတယ်18သိန်းနဲ့ယူလို့ရပါတယ်ရှင်ဒီမှာဒါလေးဆိုနီလာဝမ်းဆက်ကလေးချစ်စရာလေးရှင်းရှင်းလေးဒါလေးဆိုနီလာဝမ်းဆက်လေးလူငယ်ရောလူကြီးရောနဲ့လိုက်ပါတယ်ဒီလိုအဝိုင်းလေးကကြတော့အရန်ချစ်စရာကောင်းတယ်နော်ဒါလေးပြမယ်ပြီးတော့ဒီမှာနီလာလေးဒီနီလာလေးလည်းတဆက်စာရှိရနော်ဒီမှာဒီနီလာလေးလည်းတဆက်စာရှိပါတယ်ရှင်ချစ်စရာလေးဒီနီလာလေးလည်းတဆက်စာရှိတယ်အဆူလို့ရှင်မထက်ဒီကျိုးလေးလဲလိုက်မယ်တပင်းလာတင်တာမထက်ကိုဒီရလေးကိုပဲထဲဝဲရမလဲစိန်ကျိုးလေးဖြစ်ဖြစ်ပြီးအဲ့မှာစိန်ကျိုးလေးရှိနော်ဒီမှာတူရဝမ်းဆက်လေးရမ်းချစ်တာပဲမထက်ကဒီမှာတူရဒီဝမ်းဆက်လေးကိုရမ်းချစ်တာပဲချစ်စရာတအားကောင်းတယ်ဒီတူရောင်နကက်ကလေးရကြတော့56သိန်းလောက်ပြောက်လဲချစ်စရာလေးလှလိုက်တာရမ်းမယ်ဒီမှာချစ်စရာလေး56သိန်း50သိန်းနဲ့ရမယ်တဲ့ဒီနကက်လေးနော်တူရောင်နကက်လေး50နဲ့သိန်းနဲ့ရပါမယ်53သိန်းနဲ့ရပါမယ်ရှင်ဒီမှာအရန်ချစ်စရာကောင်းတယ်ဒီမှာဒါဖရဲဦးလားဟုတ်ပါမဖရဲဟုတ်ဒါလေးကဖရဲဥလေးပါဆွဲသီးနဲ့လက်စွပ်နဲ့ဒါ1ဟုတ်ပါဘူးဒါ2ဝေးလေးလောက်ထားပြရချစ်စရာလေးအေးသမီးတာဖြုတ်လိုက်ချစ်စရာလေးပါရှင်ဒီမှာဒါလေးကကျတော့83သိန်းနော် US ကိုပို့လာပို့ပေးပါတယ်ရှင် US ကိုလည်းပို့ပေးပါတယ်ရှင်ဒါလေးက83သိန်းမှာအထက်ကြီးချစ်တယ်တဲ့ရေမြတ်သူကခဏလေးစပင်ကြီးနေတော့လာလိုက်တာဒီမှာဒီထိုလေးယူပါလားလို့ဘလို့လာမအောင်မသိဘူးဒီမှာယူပါဒါလေးက180နဲ့3သိန်းဒါလေးက282သိန်းနဲ့ပေးမှာပါနှစ်နှစ်ရှစ်နဲ့ပေးမှာ228နဲ့နော်လာလိုက်ကြရအောင်စိန်တန်းကျူးလေးတွေပြပေးမယ်နော်စိန်တန်းကျူးလေးတွေပြပေးပါမယ်ရှင်စိန်တန်းကျူလေးတွေပြပေးမယ်။ကဲစိန်တန်းကျူလေးတွေပြမထက်ဒါကြီးကိုပဲကြိုက်နေရ။ဒါကြီးကိုပဲကြိုက်ချင်တယ်။ဒါလေးဝယ်ချင်တယ်။
ဒီမှာဒါအရန်ကြိုက်နေရတာလေဒီမှာဒီကျိုးလေးကကြာတော့183သိန်းမှာဒီကျိုးလေးကမတ်တဲ့အရန်ကြိုက်တာပဲဆွဲသီးလေးကကြာတော့228သိန်းမှာရှင်228သိန်းမှာနော်228သိန်းမှာရှင်ဟုတ်ပဲလက်ကောက်လေးပြောရလဲနော်နဂါလက်ကောက်ကိုပြောရလားခုနကတော့နဂါလက်ကောက်လေးက150နဲ့ပေးထားသမီးအားလေးယူလာ150နဲ့ပေးထားတာပါအေးဟုတ်တယ်သမီးစားလေးရရပါပြီမငငယ်တော့စားရတာပါလေလေနေပဲလိတ်လေးမထက်အရန်စိုက်တယ်ဒီဥစ္စာလေးမန္တလေးကနေမှမှပြီးတော့စားတာไปไปใจเป้เนี่ยมีเวไล่มาว่าแท้อย่างใจเป้ยีหมอนนี่ลีก้าเก๊กนี่ปุ๊บไปมาโดยไอ้ยีหมอนนี่มาปุ๊บไปอ่ะอืมทําอ่ะไอ้เงินตรงอ่ะเจ้ามาซาเลยอ่ะทําอ่ะนี่เป้ไล่เดี๋ยวตองนะนั่นน่ะกะครับดาลีละสุนี่เลยอ๋อที่มาจั่นไปไปจี้บ่าอ๋องะจี้บ่าเลยရှင်ยูฮันนี่มัวจ่ายล่ะจ่ายมัวแทปุ๊บไปมั้ยเนาะยีมัวนี่มาปุ๊บไปมั้ยนานไส้จ่ายแล้วนานไส้ก็สินก้าปู่ที่ปุ๊บไปมาอืมเจ้าว่าเกอะถ้าสมมุติว่ามัทกะสิ่งตระนจูลีดิยางไปมั้ยเนาะอคุสิ่งตระนจูลีดิตักจูจิ้นสิตัดพี่แล้วยางไปมั้ยเนาะคือมาเตียาเลียจ้าတော့ဈေးนงนี้ก็ตะเมียออกไปไล่มามา95ตังค์โหทีนี้ญามาเพียงบลาวเนี่ยไปมาเลยแก95ตังค์โหเปาะปะไล่90อติเนี่ยอ๋อ90อติเนี่ยยาบามั้ยเด้ดีโจ้ลีอ่ะ90อติเนี่ยยาบามั้ยเนาะถ้านัมเบอร์1 90บาရှင်ดิชาจีท้าเนาะเวรเนี่ยตูดิปี้หินชุบตัวมาซะลูกแกนอกตะโจ้ปะไปมั้ยนอกตะโจ้อ่ะจ้าตัว96คว่แล้วดาลีแลล่ะล่ะเวเนาะคอนเซ็ปต์จ้าซาเลยเว้ยพี่มาคอนเซ็ปต์65ตังค์โชว์ไปเอามาไอ้ฮะนัมเบอร์1ไม่ยอมนะตะมี้นัมเบอร์1ดา2 56เต็งเนี่ยอ๋อ56เต็งน่ะแกดายะตันไล่ตาเว้ย4ดอกเอ้4ดอกโหดิล่าไล่ตาแกดา56เต็งเนี่ยไปมาเลยเนาะဒီမှာဒီနေ့ညမှာကန်ထူးလို့350ပေါက်သွားရင်တော့ဒါဒါရတာပဲเนาะကဲဒါလေးက56သိန်းပါရှင်56သိန်းเนาะတန်လိုက်တာ56သိန်းကတော့ပေါက်သွားရင်6သိန်းအေးမဲပေါက်သွားရင်တော့6သိန်းပဲကြမှာเนาะဒါလေးလေဒါလေး56သိန်းပါရှင်ดาลี56ตังค์นัมเบอร์1เนาะ56ตังค์อ่ะนัมเบอร์1อืมแกนอกตะกงล่ะมั้ยนอกตะกงล่ะมั้ยซีนงนี้อ่ะ56ตังค์อ่ะ56ตังค์ครับ56ตังค์อ่ะเนี่ยลงแน่มาอึดตรงผิดไปตันเออเอ๊ะดิถ้าเนี่ย50เนี่ยแกดาลี60เนี่ยยาบามั้ยเนี่ยแกดาลีอ่ะชูชิเว้ยดาลีอ่ะ50เนี่ยยาบามั้ยရှင်ล่าไล่ตาดาลี50เนี่ยยาบามั้ยเนาะดาลี50เนี่ยยาบามั้ยရှင်ไอ้ลีอ่ะนัมเบอร์2โอเคนอกถัดลามั้ยตุ๊กกะลีโอเคดาก้าจ๋าตัวอืมดาลีปะไปมั้ยเนาะดาก็จ้ะတော့อถุยี้เว้ยชวยอ่ะว่า25ได้ตาไม่ห่าวดา250บาอยู่ไล่มั้ยเนาะอะกู25ติ๋งตวิ้งซะอืม
183မှာရပါဘူးဟုတ်ဒါလေးကတော့180နဲ့3နဲ့ရမယ်တဲ့ဟုတ်လားဘာပါလားဘာလဲလေးပါလေးဟုတ်အဲ့ဆိုဒါလေးပဲပြလိုက်တော့မလေးဒါလေးက180နဲ့183နဲ့ပါရှင်အားလုံးတော့53သိန်းတန်းတော်တော်တန်တယ်နော်အဲ့ဒါကြီးကြီးလိုက်အောင်56တန်းတယ်56သိန်းကသမီးခုနကတော့လေတရားလေးတစ်ခုသူများယူထားတာပါမယူပါဘူးနော်ဒီမှာဒီလိုငကက်အသေးလေးချက်เสียလေးနော်သမီးသမီးတို့ရှိမှလေအဲ့လိုစိတ်ငကက်တီးတဲ့အကြီးကြီးရှိသေးရပါလားအေးစိတ်ငကက်ကြီးပြလိုက်အောင်ပါဒါကိုသိနေတူရောင်လက်စွပ်လေးလာဒီမှာဒီလက်စွပ်လေးရမ်းလာဒီမှာလေးဟဲ့ဒါလေးစဉ်းစားနော်ဒါလေးစဉ်းစားအရမ်းလာသမီးအဲ့ဟာယူလိုက်အကြီးရရှင်50ရပဲနှလုံးသေးသေးတဲ့ပြလိုက်ပါ68သိန်းခွဲဟာလေးอ่ะပြန်ပြပေးမယ်နော်ပြန်ပြပေးပါမယ်ကဲစိတ်ကိုကြည့်မယ်ဆိုတော့ဟောမျက်မှန်လေးနဲ့ကြည့်ပေးမယ်နှကလလလေးပန်းချင်တယ်ဟာလာဒါ50လားတက်50နာသမီးဒါ50လားဟုတ်ကြည့်ပေးမယ်တဲ့ခဏလေးနော်ကြည့်ပေးပါချင်းဒီဟာလေးကိုအရင်သဘောကြပါပဲချစ်စရာကောင်းလို့ဒီမှာဒါလေးချစ်စရာအရင်ကောင်းလို့ဒါလေးသဘောကြတာဟာဘာလဲ40 40စီးအော်ဟုတ်ကဲ့ဒါလေးက40စီးပါရှင့်နော်ဒါလေးကမိုက်ဤဟုတ်မိုက်ဤဒါလေးက40စီးပါဒီမှာဒီဟာတန်တာတက်ခု56တိန်ကပူတန်တယ်ဒီဘက်ကအင်းဒါပူတန်တယ်ဒါလေးပူတန်တယ်ဒါလေးယူဒါပူတန်တယ်နော်ဒေးတောင်လေးဒါကကျတော့ပူလဲကြီးရဲ့ဒါပူတန်တယ်ဒါလေးယူမမထက်ယူပေးရဒါလေးယူပါရှင်ဒီမှာဒါနဲ့ဒါနဲ့ဒီလိုလေးပြလာပေးမယ်56ပူတန်တထဲလေးဟုတ်တယ်ဒါလေးပူတန်တယ်ဒါလေးယူပါလားဒါလေးယူပါရှင်နော်ဒါလေးယူနော်ဒါလေးက56ဒါလေးပို့တန်တယ်ဒါလေးကကျတော့40စီးဒါကဈေးဒါမဟုတ်ရဒါဘယ်လောက်လဲတဲ့68ခွဲ50နဲ့ဒါ50ဩဒါ50အတိနဲ့ပေးထားတာပါဟုတ်ဒါလေးလည်းလှတယ်စိုက်တာယူဒါကကျတော့အဝိုင်းပေါ့အင်းဒါကစိန်အသာပေးဟိုကလေးကကျတော့4000ဆိုထဲနေတာပဲနော်ဒါလေးကထဲနေရပဲလှလိုက်တာရမ်းမယ်ဒါလေးလှလိုက်တာကြည့်ပါရှင်နှစ်ခုလေးရှင်ပြပြအိုးလေးကိုနော်ဒီနှစ်ခုအိုးလေးဘယ်လိုနေလဲလို့ဒီမှာဒါလေးရှင်ပြပြရမ်းလာမှန်နေရမတက်ဝါရှင်နေပါဖြစ်လက်စခရံစနဲ့သူရောင်ဈေးလေးတည်တည်နဲ့မထက်ဝတ်ထားတဲ့ဟာဟုတ်သူရောင်ဈေးလေးလေဒါ35,000အနည်းဆုံးပြောချင်တာ22,000 22,000 22,000 နဲ့ရမယ်22,000နဲ့ရတယ်ဟဲ22,000နဲ့ဒါလေးဟုတ်ကဲ့တွန်းတာဒါလေး22,000နဲ့ရမယ်တဲ့ဒီခရံစလေးက33,500ဟာ32,000ကေတန်နာတကေတန်နာဒီနေ့မမတက်ရောင်ပေးတဲ့ဟာတွေကတကေတန်နာအရန်တန်နာကေပြောတာဟုတ်ပါဘူးဟုတ်တယ်ကေဒါလေးက22သိန်းဒါလေးကကျတော့33သိန်း5000ဟုတ်ဘူးဒီမလေးဒီဟာ33သိန်းတိအဲ့ဆိုဘလောက်လဲအဲ့ဒါဆိုရင်22သိန်းခွဲနေရပါမယ်22သိန်းခွဲ22သိန်း5000ရယ်22သိန်းရယ်နော်22သိန်းရယ်22သိန်း5000ရယ်သမီးတော်1085000
တိခွန်ရှင်းငါတောင်းတရား98တိုင်ငါတောင်းလေဟဲ့ဒီရဲ့ချင်းတကက်ကိုလေးမထက်လေးတလုံးနဲ့ထင်နေရတော့တိတာနော်အေးလှလိုက်တာအဲ့လေ130တလုံးနဲ့ထင်နေ130ဟုတ်ဟုတ်ဒီတလုံးနဲ့လေးက130ပါဒါ22သိန်းခွဲဒါလေးက22သိန်းပါရှင်ဒီမှာဒါလေးဆိုရမ်းကြိုက်တာပဲမထက်ဒီမှာခရမ်းဆွဲဆိုပေမဲ့လို့လေးဆန်းဆန်းလေးသူများခရမ်းဆွဲနဲ့မတူဘူးချစ်စရာအရန်ကောင်းတယ်အဲ့ကြောင့်မလို့ဒါလေးကြိုက်လိုက်တာလို့ရမ်းလာတမဒါလေးဖြုတ်လိုက်ဒီဆွဲသီးကိုဖြုတ်ပြီးဒီခရမ်းဆွဲလေးဆွဲပြလိုက်တမဒါဆွဲသီးပဲတတ်တတ်ကြည့်ပါလားတော့တက်နေနေရပါတယ်။ဟဲ့လှလိုက်တာဆွဲတီးလေးရ။ဟဲ့56တင်းကျူကြီးခဏ4000။ဆူတီးစိန်လေးကောင်းလိုက်တာနော်။ဝေ။ဖွေးစွန်နေရပါနော်။စိတ်ကောင်းလို့။ကောင်းလိုက်တာစိန်လေး။ဒီမှာစိန်ကျူလည်းအရင်ကောင်းမယ်။ကောင်းမှာကောင်း။ตัง56กูบลาวแหละ56 6000หึยาก56 6000 50เนี่ยยาป่ะเนาะ50เนี่ยဟုတ်50เนี่ยน่ะตีนได้ยาบามั้ยเนี่ยที่นกัดกะลีเนาะที่นกัดลีอ่ะ52ตีนมาရှင်ที่นกัดลี52ตีนมาอย่างล่ะကြည့်ကြရင်လေတကယ်ကိုတလုံးနဲ့ထင်ရ56 5000တွေ့ပါတယ်ကျူ50 50ဒီဟာလေးတန်လို့53သိန်းယူဆိုမယူတကယ်တန်တာအခုဒီမှာဒါလေးဆို22သိန်း22သိန်းခွဲတကယ်တန်တာဒီမှာဒါလေးကဖယဲဟူဖယဲဟူဒါတူဝီလေးဆွဲသီးလေးရယ်လက်စလီရဘလို့လောက်ပါလဲဒီမှာဒါလေးဆို88သိန်းနဲ့ပေးထားအရှမ်းမှာ85နဲ့ပေးလိုက်တာဘာဖန်ရမလဲလို့မခံစားရတယ်ဒီကဘာလေးလဲနေဘာလေးဟလာဟုတ်ဟောတာဟောကာနလေးမောကာနလေးမောဟုတ်ကျိုးကြီးညမလားတမီးကျိုးသေးညနဲ့ရှာလိုက်ဟုတ်တယ်ပါလေညညညပါညပါကဲအားဆိုလို့ရှင်ရင်မထက်တစ်ချက်ဆင်းလိုက်မယ်နော်အခုခဏလေးတစ်ချက်ဆင်းပြီးွားလို့ရှင်ရင်ပြန်တက်လာခဲ့မယ်နော်ခဏလေးရေလေးပါလေးတောက်ပြီးတော့ပြန်တက်လာခဲ့မယ်ရေလေးပါလေးတောက်ညအစ်နေဟုတ်လားကျုပ်တို့ခဏတော့ကျိုးဆွဲလို့ရတာပဲဟုတ်လားထည့်လို့ရအောင်ခေါင်းတို့ဟုတ်လားအခုရရလေအခုပါနေနေအစ်ပါမအစ်ဘူးအစ်ဘူးကြကျိုးတက်အောင်မလုပ်ပဲဟုတ်တယ်ကျိုးလိမ်နေရမ်းကျဲသွားဒီမှာချစ်စရာလေးဆွဲသီးလေးရလဲတန်နေစီတာအပြင်မှာအရန်လာဒီမှာသဘောကျအောင်ရဒီလက်စွပ်လေးရောနှက်ကပ်ပြန်ရောက်ပါလေမထက်ပြန်ခင်ဗျာဆွဲနှက်ကပ်ကလေးတော့ဒီမှာနှက်ကပ်လေးရောအရန်ကိုလာချစ်စရာကောင်းလို့ဒီခင်းဆွဲလေးရတခြားခင်းဆွဲနဲ့မတူတော့နော်လာတော်တော်လာတဲ့ခရမ်းဆိုလေဒီနမှာจับกรีบปัดอ่ะสร้างเนี่ยလေဒီခရမ်းဆိုလေနော်ဒီမှာလေလာတော့တန်နဲ့22သိန်းကိုဆိုကြည့်ဘေးကကြောက်တရားလည်းအများကြီးပဲလှလှလေးလေးရွှေလည်းအထူကြီးပဲရွှေလည်းထူကြီးပါပဲရှင်အဲ့ဆိုရင်မထက်ခဏလေးစဉ်းလိုက်မယ်ပြီးရင်ပြန်တက်လာခဲ့မယ်နော်
တာကျမချမ်းသာပါစေရှင်ခဏ40မိနစ်နေပြန်တွေ့မယ်နော်ခဏလေးနော်